โอเบส่าเต็นท์หรอยาบีผิดบ่ได้จองส่าเต็นท์มาหรอเมชามัยเค่ส่าลุยาบ่บีคะชินโอเคส่าบะอัญเชิญบีโอเค အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါရစ်ကျမတို့ထိုင်းနိုင်ငံနေပြီးတော့မင်္ဂလာနှစ်လဲခင်ပါလို့နှုတ်ခွန်းဆက်သလိုက်ပါရစ်ကျမတို့ရဲ့တတိယအကြိမ်မြောက်ဒီ workshop နော်ဒါအလုံးဆွေးနွေးဝယ်ရချူစုပါတယ်ကျမတို့ကလည်းပြီးတော့မဲခေါင်ဆိုရဲကျမတို့တဘဘောက်ကြီးဆွေးနွေးဝယ်နေလောက်တော့มาဖြစ်ပါတယ်ဒီမှာဆိုရင်တော့ကျမတို့ကလည်းပြီးတော့ဒီမှာစတက်ဆိုင်သက်ဆိုင်ရာနိုင်ငံကြီးရဲ့သဘောတန်ဆက်လက်ဆီမဲခန့်ခွဲရေးမှာဖြစ်တော့ ဒါကရပရဘုတ်회စီးရီအခခံနာပါဝယ်မှုအကြောင်းကိုဆွေးနွေးကြမှာဖြစ်ပါလေဆရာမလေးပဲကျွန်မအကြောင်းကိုလေရှင်းပြပြတာလေးဖြစ်ပါလိမ့်မယ်ကျွန်မကတော့ပေါ့နော်မဲခေါင်ကနေပြီးတော့ဒါမဲခေါင်နဲ့ပြသက်ပြီးတဲ့ခါမှာဖလုတ်ဒီအတယ်နျူဆာလုံနေတဲ့သူဖြစ်ပါလေကျွန်မတို့ကအတူကောက်ကတော့ EGN လို့ခေါ်ပါတယ်ကျွန်မကဒီနေ့ဆွေးနွေးပွဲလေးကိုတော့မရိဒရဒါနေနဲ့ကထက်ဆောင်ပေးသွားမှာဖြစ်ပါတယ်မစတင်ခင်မှာအရင်ဆုံးတော့ကျွန်မတို့ကအသည့်ကျညာပေးတင်တာကကျွန်မတို့မှဒီမှာစီးနော်ဒုဗျိုင်းနဲ့ဘာသာပြဆို့ပေးနေတာလေးရှိပါတယ်ဒါကြောင့်ဒီဘာသာစကားလေးကိုလည်းညှထောင်လို့လည်းရပါတယ်နောက်ပြီးတော့လေ We'll see you next time. interpretations ရခလို့လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရတဲ့ဆရာမတို့နေနာထောင်လို့ရမှာဖြစ်ပါတယ်အင်္ဂလိပ်လိုနှာထောင်ကြည့်မယ်ဆိုလို့ရှိရင်တော့အခု original audio ပေါ့နော်မူလအသံလေးလို့ရှားပါတယ်အဲတော့ဒီနေ့ဆွေနေပွဲလေးကိုစတင်တော့မှာဖြစ်ပါတယ်အရင်ဆုံးတော့ကျမတို့ကနေဒီလည်းဆွေနေပွဲနဲ့ပတ်သက်တဲ့နောက်ခံအကြောင်းအရာလေးတွေကိုမြျာဝေပေးကြည့်ပါမယ်ဒီလည်းဆွေနေပွဲဟာဆိုလို့ရှိရင်တော့ EJ ရဲ့စီမံ gain တကူလာတာပါကျမတို့က our make call our see ကျမတို့ကနေပြီးတဲ့ခါမှာတို့ရဲ့မဲခေါင်ကြီးကိုတို့မှပြောခွင့်ရှိတယ်ဆိုတဲ့စီမံ gain ကနေလာတာဖြစ်ပါတယ်ဒါကနေပြီးအထူးကတော့ကျွန်တော်တို့ကနေပတိသက် ကြည့်ပြီဆက်ဆိုင်ဒီကိုပြည့်တည်းအပိုင်းလေးပါပါလေတော့ကြီးတဲစတဲ့ပတ်သက်တဲ့အပိုင်းလေးပါသလိုဒါတွေမကဘူးကျွန်တော်တို့ကလည်းပြီးတော့လေသတင်းချက်လက်တွေကိုပြည်သူတွေရရှိရေးကိုပြည့်တည်းဖို့အပိုင်းတွေမှာပတ်ဝန်းကျင်နဲ့ပတ်သက်တဲ့အကြောင်းလေးတော့တင်တာစီမံခန့်ခွဲမှုတွေမှာအများပြည်သူများသိရှိစေဖို့ကိုလည်းရှိရဲတာလည်းပဲဖြစ်ပါတယ်ဒါကလည်း ဒီအထဲမှာဖြစ်တော့ကျွန်တော်တို့ကကုလရှိမှာသက်ဆိုင်ရာအကောင်းဆိုင်လိုက်ကိုကျွန်တော်တို့ကနေပြီးတော့ update တွေတွေကိုပြည်သူတွေသိရှိတဲ့အကြောင်းအရာတွေကိုမျှဝေဆွေးနွေးပြတာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာ civic engagement လို့ခေါ်တဲ့မဲခောင့်ဒေတာတွေမှာညဖက်လူမှုဖွဲ့စည်းများပြပါဝင်ဆောင်ရွက်မှုအကြောင်းကိုအဓိကထားပြီးဆွေးနွေးသွားမှာလေဖြစ်ပါတယ်။ဒါကရှေ့တော်နိုင်ငံရေးတွေမှာ solution တော့ကျွန်တော်ဖွဲ့စည်းပုံအများဆောင်မှာတွေ့ကြုံရင်ဆိုင်နေကြရတဲ့ညဖက်လူဖွဲ့စည်းများလှှားနိုင်တဲ့အပိုင်းတွေကိုရှင်းလာတယ်ဆိုတော့အဒီရိုင်းမှာတွေ့နေရတာဖြစ်ပါလေနောက်ပြီးတော့မီဒီယာဘက်ဖတ်မလားညဖက်လူဖွဲ့စည်းများကြည့်မလားဥပမာရိအများကြီး ကျွတ်နေမှာလေဒီတားတချက်မှဆိုလို့ရှိရင်တော့ရမက်အဖွဲရမက်အဖွဲစီးရယ်လုနိုင်မှုတွေဖြစ်ပါလေမြန်မာနိုင်ငံမှာရှိတယ်ပေါ့နော်ခမဆိုရက်တဘောပဝင်ချထိသိနေတဲ့ပတ်သက်တဲ့လုလောက်ဆောင်ဂျက်စီမန်ဂိမ်းတွေရက်တန်သွားတာစစ်တအနာသိနေအကြောင်းကိုလေဆရာမတို့ချာ့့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 ့ ညဘီတော့ဒီလိုတဘာပံဝန်ချထင်းသိကကကိုဆောက်ရှောက်ကြီးပိုင်းမြေမှာဆိုလို့ရှိရင်ဒီလိုခက်ခဲတဲ့နိုင်ငံရေးစနစ်တွေမှာဖြစ်တော့ဒါဘူပေါင်းဆောင်မှုတွေလည်းအများကြီးလိုအပ်တယ်ဆိုတော့လည်းเนาะတည်ကြပြီးရဖြစ်ပါလိမ့်မယ်။နေပံဝန်ရှင်းတွေတော့မဲ့သူတွေကတော့အဖွဲ့စည်းပေါင်းပေါင်းဆောင်ရနေလာပါလေ။နိုင်ငံကအဖွဲ့အဆောင်ဒီမီဒီယာတွေနောက်ပြီးအဖန်တူအဖွဲ့စည်းတွေကနေလာရလေဖြစ်ပါလိမ့်မယ်။တို့ကတို့ရဲ့အလုပ်တွေအကြောင်းကိုလည်းเนาะတို့ရဲ့เนาะဒါတွေးကြရခက်ခဲတဲ့အကြောင်းကိုလည်းဆွေးနွေးကြချင်ပါလေဖြစ်ပါလိမ့်မယ်။ဒါရီဟာဆိုလို့ရှိရင်အချိန်နဲ့မှပဲကျွန်တော်တို့ကလည်းပြီးတော့ဒီလိုပဲဒါအဖွဲ့စည်းညနေပြီးတော့လို့နေတို့နဲ့လုံးလုံး တဲ့သူတွေအချောင်းနေတော့ပြပို့ပြီးတဲ့အခါ service space ဘုံဘမြန်မာစေဖို့တွေ့လောက်ဆောင်တဲ့ခြေတွေကိုလဲကြားကြနားထောင်ကြားအမှဖြစ်ပါတယ်ဒါတွေမကပါဘူးကျွန်မတို့ဒီကြိုးစားအထုတ်မှုတွေဟာဆိုလို့ရှိရင်တော့လည်းပဲဒီလောက်ဆူတဲ့ဘွဲမှာကျွန်တော်ကအတိပေးပြီးတဲ့အခါမှာပေါ့နော်ဒါကညော်ဝေပေးခြင်းမိုင်းဘာကြောင့်လဲဆိုတော့ဆရာဆရာကျွန်မတို့အကုန်လုံးတွေ့ကိုဗဘလို့အများကိုအရှင်းဆက်သွားနိုင်မလဲဆိုတဲ့အတွင်းမြင်နေပေးနိုင်တဲ့ကြောင့်လည်းပဲလည်လာတည်င်ဆရာတွေယူလို့လည်းမြင်ပါလေကျွန်မကတော့ဒီလောက်ပဲပြောပါဖြစ်ပါတယ်ဆရာဆရာမတွေကိုဆွေးနွေးဖို့အတွက်ဖိတ်မိတ်ဆက်ပြますအခုကကျွန်တော်ဖိတ်ကြားထားတဲ့ဆရာဆရာမ ၃ရောက်ရှိပါတယ်အဲ့တော့ဆရာဆမ၃ရောက်ကို၁ရောက်ချင်းကိုပေါ့နော်ပိတဲ့နဲ့မိတ်ဆက်ပေးဖို့မြစ်တရအခမ်းလုပ်ပါတယ်။ယဉ်စုံဆရာမ Ron Chat ကစလိုက်ခြင်းပါတယ်။ဆရာမ Ron Chat မိတ်ဆက်ပေးလို့ရမှာလား။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ထိုင်းနိုင်ငံနေပြီးတော့အလုံးကိုလည်းမိတ်ဆက်ပါလား။ကျွန်မနာမည်က Ron Chat Watchi Ratana Konku လို့ခေါ်ပါတယ်။ကျွန်မကနေပြီးတဲ့အခါမှာအဓိကပေါ့နော်။ကျွန်တော်ရှင်တော်ဆရာမရှိတဲ့ URL လူဖွေးမကောဆော့ရှယ်ရေုံမှာအလလောက်တူပဲဖြစ်ပါတယ်။ကျွန်တော်တို့ကအဓိကရည်ရည်ပြောင်းလဲမှုနေပတ်သက်ပြီးတဲ့အခါမှာပေါ့နော်။ဒါကပုံနေနေပတ်သက်ပြီးတော့ဒါပုံဆွမ်းခုတဲ့ပတ်သက် ဒီဓာ ሪ ကိုကျသွားလို့လောက်လာလာဆိုလို့ရှိရင်တော့2019တွေလောက်နေကြတာပဲဖြစ်ပါလေဟုတ်ကဲ့ပါတော့ဘီမိတ်ဆက်ပေးပါဂျေစုပါအလုံးမဲ့မင်္ဂလာနှိမ့်လိုက်ခင်ပါလို့ကွန်ဆက်တလိုက်ပါလေကျွန်တော်နာမည်က V လို့ခေါ်ပါတယ်ကျွန်တော်ကတော့နော်တီချောင်းသူလဲဖြစ်တယ်လို့ဒါဆိုလို့ရှိရင်တော့ကမ္ဘောဒီးယားမှာရှိတယ်ဆိုတော့နော်ကမ္ဘောဒီးယားသတိနောက်မြားပေါ့နော်မဟာမိတ်ဖွေကနီးပြီးတော့ကျွန်တော်ဖရန့်ပင်မှာအခြေစိုက်ပါတယ်ကျွန်တော်တို့ကမ္ဘောဒီးယားနိုင်ငံမှာဆိုရင် ဒီမှနေစဝင်တဲ့ချက်လက်တည်းအကြီးအရှိရေးကိုကျွန်တော်တို့ကမြင့်တယ်ဘူးဆော်ရွက်နေဖြစ်ပါတယ်ကျွန်တော်တို့ကနေပြီးတော့ဒုခွေးရဲ့ပသက်တာတွေရတိလူပြောင်းလဲမှုနဲ့ပသက်တာတွေနိုင်မကောက်ဘူးမြေယာအခွင့်အရေးနဲ့ပသက်တာတွေအကုန်လုံးကိုပါကျွန်တော်တို့ကစူးစမ်းနေတာလည်းဖြစ်ပါတယ်နောက်ပြီးတော့လည်းကျွန်တော်တို့ကနေပြီးတော့သတင်းနောက်တွေကိုလည်းဆက်ဆောင်မြင့်တဲ့ဘက်ကိုလည်းကျွန်တော်ပံ့ပိုးပေးနေတာလည်းရှိပါတယ်ဒါတွေကကျွန်တော်တို့ရဲ့လုပ်နေတဲ့เนาะအပိုင်းတွေတည်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဖော်ပြောပြပါအောင်ရှင့် ဟုတ်ကဲ့ပါရီတာဆက်မပါရီတာကျေးဇူးတင်ပါတယ်ကျွန်တော်လည်းကဘော့စိန့်ထွာလို့ခေါ်ပါရည်ကျွန်တော်ကတော့လက်ရှိမှာတော့ပိုကျွန်တော်ကနေပြီးတော့ကဲတဘာပဝင်ချင်းဆိုင်ရပေါ့နော်ကိုရဲရည်ကျွန်တော်ကနေပြီးတော့ PlayStation Driver ဖြစ်တော့ထက်ဆောင်နေပါလေနောက်ပြီးတော့လည်းကျွန်တော်တို့ကနေပြီးတဲ့အခါမှာဆိုလို့ရှင်တော့တခြားသောကျွန်တော်တောင်းထက်ဆောင်တဲ့အပိုင်းလေးလေကျွန်တော်တို့ကနေပြီးတော့ရှိပါလေနောက်ပြီးတော့အခုချိန်မှာဆိုလို့ရှင်တော့ကျွန်တော်တို့နော်တန်လွင် Peace Park မှာလေပဲကျွန်တော်ကလှောက်ဆောင်နေတဲ့တောင်းဝန်လေးရှိတယ်နောက်ပြီးတော့လည်းနောက်ပြီးတော့ဂျာဒီမကဘူးကျွန်တော်ကနေပြီးတော့ဒေတာတွေမှကိုပေါ့လို့နောက်ပြီးတော့ No. နောက်ပြီးတော့ချိန်ထဲမှာပဲလေဒီပေါ့နော်ဒါက SG A ကိုမှကို Sortia မှာလဲပဲကျွန်တော်အဖောက်ဝင်ဖောက်ဝင်တူအနေနဲ့တောင်းထဆောင်းတဲ့ရှိပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကဆက်သွားမဲ့ပုံစံလေးကတော့ဒီလိုပါဆရာဆရာမတက်ဦးချင်းစီကိုဆိုလို့ရှိရင်တော့နောက်နောက်နောက်ပြီးတဲ့အခါမှာပေါ့နော်ကျွန်တော်တို့အခါနှီးပြီးတော့ဒီ presentation လေးတွေကိုဖွင့်ခိုင်းမှာဖြစ်ပါတယ်ပြီးသွားရင်တော့ Java webinar မတိုင်ခင်လေးမှာဆိုလို့ရှိရင်တော့အချိန်လေးမလို့ပါမယ်အဲ့တော့ဒါကြောင့်မလို့ Okay ဆရာကျမတို့ကနေပြီးတော့မေးစင်လာလေးရှိမလဲဆွေးချင်းလာလေးရှိမလဲကျွန်တော် Q&A လေး မေဂွန်လေးတွေကိုအရှိလို့ရပါတယ် icon လေးကိုလည်းကျမတို့ကเนาะဒီမှာဒီမှာပေါ့เนาะဒီဒီ sum secret အောက်ဒီမှာ Q&A ဆိုတာပြအညာမေလို့ရပါတယ်ပြီးသွားရင်တော့ကျမတို့ကနေပြီးတော့ဆရာတွေဆရာဆရာတယောက်ချင်းစီတွေကနေပြောတာတွေကိုမိတ်ဆက်ပြီးသွားမှာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆလို့ရှင့်တော့ webinar list ကိုစလိုက်ရအောင်မလားဒါဆလို့ရှင့်တော့ကျမ Siam Room chat နဲ့ကျမ loan chat နဲ့စလိုက်ခြင်းပါတယ်ဆရာမကြီး just 유엔လူခွေရေးမှာပေါ့ရွှေလူခွေနဲ့ပတ်သက်တယ်เนาะအကောင်ဌာနမှာဆိုလို့ရှိရင်တော့တော်တော်လေးကိုတဘာပတ်ဝန်းကျင်နဲ့ပတ်သက်တဲ့အပိုင်းတွေကိုရောက်ဖို့ယူရเนาะဒုက္ခသမက်ကဒါဒါလူခွေဆိုင်ရာ high commissioner ရောက်မှာအများစွာလုတ်တွေတာကိုတီးပါလေဆ iamma ပြောတာကိုတော့ကျွန်တော်ပြီးခဲ့တဲ့ပွဲလေးကိုကျွန်မစကားပြောတာကိုလေကြားလိုက်ပါလေကြားလိုက်တဲ့ဟာဆ iamma တော့ခေါ်မှဖြစ်မယ်ဘာကြောင့်လဲဆိုတော့ဆ iamma မှသည်ဒီဒေတာတွင်းမှာဒီလူခွေတွေပတ်သက်တဲ့အကြောင်းအရာတွေကိုပြောနိုင်နေတဲ့သူလို့လည်းအမှတ်သတိထားမိပါလေအဲ့တော့ဆရာမတို့ဗားလုပ်နေတယ်ဗား၄ရှိနေတယ်ဆိုတာလေးကိုဆွနေပေးစေချင်ပါလေဆရာမဆွနေပေးလို့ရပါပြီရှင်ကျမတို့ဗား၄လုပ်နေသလဲလူခွေနဲ့ပတ်သက်တဲ့ဗား၄ရှိတယ်ဆိုတာကိုပြောကြားပေးဖို့ဖြစ်ပါလေဟုတ်ကဲ့ပါဆရာဆရာမတို့အကုန်လုံး ਨੇ เนาะကျမ screen လေးကိုလေးပြောရင်ရနိုင်မယ်လို့ထင်ပါလေဟုတ်ကဲ့ကျောင်း page ဖိတ်ခေါ်ပေးတဲ့အတွက်လေးကျေးဇူးတင်ပါလေ ဒါကနေပြီးတဲ့အခါမှာပေါ့နော်သူကဒါဘာကခုနကပြောသလိုပေါ့နော်ဂျမ္မာကနေရှိလူခွေရီဆံရဟာမင်းညုံမှလောက်ပါလေမရင်နေတဲ့သူတွေကတော့ပေါ့နော်လူခွေရီနဲ့ပသက်တဲ့ရုံဟာနေပြီးတော့ဆံမတို့ကထင်ပါလိမ့်မယ်ဒီဘာဝပတ်ဝန်းကျင်ထဲမှာလူခွေရီဆံရမဟာမင်းညုံနဲ့ဘာတွေများတက်ဆိုင်နေဆိုတော့မေးစရာဖြစ်နေပါလိမ့်မယ်အဲဒါနဲ့ပသက်ပြီးတဲ့အခါမှာဆိုလို့ရှိရင်လည်းပြောချင်တယ်ကနေပြီးတော့ဒီလိုပေါ့နော်ယူအန်နဲ့ပသက်ပြီးတော့အခါမှာလေအကြောင်းအရာလေးကိုအရင်ဆုံးနဲ့ပြောလိုပါတယ်ကျွန်မတို့ကနေပြီးတဲ့အခါမှာပေါ့နော်ယူအန်ဒီမှာဆိုလို့ရှိရင်တော့အဲ့ဆောင်ယူအန်မှာကကျွန်မတို့ အဓိကတဘာပတ်ဝန်းကျင်ပေါ့နော်။တွားတွေတဘာပတ်ဝန်းကျင်မြစ်တရေကောက်ခွေးအတွက်လုပ်နေတဲ့အေဂျင်စီ၃ခုရှိပါတယ်။ကျွန်တော်တို့ကဒါတွေမကပါဘူး။တူကနေပြီးတဲ့အခါမှဆိုလို့ရှိရင်လည်းဒီအိမ်မတိုင်ရှင်နေကွာကျွန်တော်တို့ကနေပြီးတဲ့အခါမှဒီလိုသက်ဆိုင်ရဒီပိုင်းနေခုဟိုญาတိပြီးအောင်လဲမှုနဲ့ပတ်သက်ပြီးတဲ့အခါမှဆိုလို့ရှိရင်တော့အယုံဆက်ပြီးလုဆောင်နေတာကိုလည်းရှိပါတယ်။ဒါတွေဟာဆိုခဲ့လို့ရှိရင်တော့လေတူကနေပြီးတဲ့အခါမှ အဲ့ဒါကလည်းပြီးတော့ပေါ့နော်ဒါကဒီလိုပေါ့နော်သူကလည်းပြီးတဲ့အခါမှာဒီလိုပေါ့နော်အဖက်လူဖွဲစီတွေကလည်းပြီးတဲ့အခါမှာဆိုလို့ရှိရင်လူခွေကကွေကြီးနဲ့ပတ်သက်လို့ဆောင်းတွေကိုမြင့်တင်ပေးဖို့ရှိပါတယ်မြင့်တဲ့ဘက်ဖြစ်စီရှင်းတဲ့ဘက်ဖြစ်စီဒါလို့ဒါအကုန်လုံးနဲ့ပတ်သက်သွားပေါင်းကြီးကကွေကြီးကိုလိုအပ်ပါတယ်ပြောမဲစိုခဲ့လို့ရှိရင်တော့ဒီမှာကအဲ့လိုစ조사ထုတ်မှုတွေကဆစစနေပေါင်းများစွာကြောင့်ဒီအဖက်လူဖွဲစီတွေကဒုညိခဲ့ကြတာလည်းဖြစ်ပါတယ်နောက်ပြီးတော့လူခွေရင်းနဲ့နောက်ပြီးတော့အခါမှာပေါ့နော်ဒီလို လူခွင်ရေဒီလူခွင်ပြီးတော့အဲ့ဒါအီကိုလ်လုံးဟာဆိုတော့ဒီလိုအချိုးစီပါလေရဆက်ဆက်နေတယ်ဆိုရလေတည်ချရတာလေးဖြစ်ပါတယ်။ဒါကြောင့်၂020နှစ်ခွနှစ်မှာပေါ့နော်မနစ်ခါပဲ UN နေပြီးတော့ထွတ်ထွတ်ညိလာကတ်မှာဆိုလို့ရှိရင်တော့သူကနေသုံးဖြတ်ချက်ကို US တို့တို့ညိလာကတ်ချမှတ်လိုက်ပါအဲ့ဒါကပါလေဆိုတော့ဒီလိုလူခွင်ကြီးဟာဆိုလို့ရှိရင်လူခွင်ကြီးလက်မှာပါထရပဲဆိုတော့သက်ရှင်းပြီးတော့ကောင်းမွန်တဲ့တော်တော်ရရှိရေးပုံမြင့်ချေသွားပုံမြင့်ဟာလေပဲလူခွင်ကြီးဖြစ်တယ်လို့သုံးဖြတ်ခဲ့တာကိုတွေ့ပါတယ်။ဒါကနေပြီးတော့တစ်ချိန်တည်းမှာပဲ၂020တိ့မှာချမှတ်ခဲ့တဲ့လူတို့ဒီလိုပေါ့နော်စီတီပေါ် စနစ်တော့ကိုက်ကြည့်တာဖြစ်ပါလေဒီဆုံးဖြတ်ချက်က solution တော့တူရနေပြီတော့ဒီဒီဆုံးဖြတ်ချက်ကိုဖြစ်တော့တကယ်တော့မှန်ဝင်ဆုံးဖြတ်ချက်ဖြစ်ပါတယ်အဲ့အခါကနေပြီးတဲ့အခါမှာ160မဲ160တမုံမဲနဲ့ကိုလည်းလောက်ခံအင်တာကိုလည်းလက်ခံခဲ့တာလည်းဖြစ်ပါလေအဲ့ဒါဟာသုခဲလို့ရှိရင်တော့ဒီမှာပြောတော့တူရနေပြီမဲပေးဖို့နော်မဲဖိတ်ဖို့အခါအခါဒါကပြက်ကွက်ခဲ့တာကတော့ရှေ့ဥပဲဖြစ်ရှေ့နိုင်ငံမှာရှိခဲ့ပါလေထရီညာကန်းဒီလောက်လိုက်တာခါဘာလဲနိုင်ငံကအတိုင်းဝိုင်းနေပဲဖြစ်စီဒါမှမဟုတ်လို့ရှိရင်လည်းဒီ US စနစ်ထဲမှာကိုကဘောက်အတင်းမှတ်ပြုတ်လိုက်တာလဲဆိုတော့ တဲဟိုကျမရဲ့အတွက်ကိုကောက်မှုနဲ့ရေရေဒီနောက်ခိုင်မြင်တဲ့တဘာဘဝွင့်ခြင်းဟာလူခွင့်ရေးတခုဖြစ်တယ်ဆိုတော့ခုအတိမတ်ပြုလိုက်တာပဲဖြစ်ပါတယ်ဒီမှာကျမထောက်ပြခြင်းတာကတော့ဒီနော်ဒီကလစမခတ်ရဲ့ဒီသုံးဖြတ်ချက်ဟာဖြစ်တော့လေပဲ ဒါနဲ့ပြီးတော့လူခွင့်ရီကိုဒါနဲ့ပြီးတော့ကျုခွင့်ရီကိုကျေတုံးတဲ့အခါမှာဆိုလို့ရှိရင်လူတွေမှာဆိုလို့ရှိရင်တော့စားတောက်ပိုင်ခွင့်လေးရှိတယ်တည်င်းချက်လက်တွေရာခွင့်ရှိတယ်နောက်ပြီးတော့ဒီအခါမှာဆိုတော့ပဝွင့်ချင်အတွင်းမှာကဘာဝပဝွင့်ချင်တဲ့ပတ်သက်လို့စီမံခန့်ခွဲတဲ့နေရာမှာနော်နိုင်ငံပိုင်ရင်းမြစ်တွေကိုစီမံခန့်တဲ့မှာပြည်သူတွေမှလည်းပာဝန်ကွေ့ဟာလည်းပဲတည်င်းချက်လက်ရရှိပိုင်ခွင့်啊လူခွင့်ရီအမြစ်တွေရတဲ့စိတ်တိုင်းပိုင်းဖြစ်တယ်ဒါမှသာလေရရှိစီဒီနောက်ခါမှာဖြစ်ပြီဆိုတော့ကိုအတိအမှတ်ပြုလိုက်တာလည်းဖြစ်ပါတယ်ဒါပေမဲ့ဒါကလည်းပြောနော်ကဘာမှာဆိုလို့ရှိရင်တော့ပေါ့နော်ဒါကလည်းဘာနဲ့သွားဆက်ဆက်နေတယ်ဆိုတော့ကဘာမှာ ကုန်ရတက်မှုတွေနဲ့ဆိုင်းနေတာလည်းဖြစ်ပါတယ်ဒီနေ့လည်းဆိုတော့ဒီပဲမှာအဓိကကျမကအယောဆောက်ပြောမှာကတော့လူခွေကောက်ရှောက်တို့ရဲ့အခက်ကဏ္ဍကိုကျမကနေယူအဓိကပြောထားခြင်းပါတယ်ဒီမှာအဲ့တော့တ봐ပတ်ဝန်းကျင်နဲ့လူခွေတ봐ပတ်ဝန်းကျင်ဆိုင်းရလူခွေကောက်ရှောက်တိကိုအင်္ဂလိပ်လိုကတော့ EHR လို့တို့ကောက်ခေါ်ပါလေဒါကနေပြီးတဲ့အခါမှာ လူခွေကကောက်ဆောက်သူများဆိုင်ရာလို့အထူးစီရင်တဲ့တည်သွင်းသူကလည်းသုံးဆုံးခုနဲ့တော့တပားဝါသုံးနှောင်းလေးပဲဖြစ်ပါတယ်။အဲ့ဒါကနေပြီးတဲ့အခါမှာတို့ကနေပြီးတော့ပေါ့နော်။တို့တို့ဒီကိုလည်းကောက်ဆောက်ပြရမယ်လို့ဆိုပါလေ။အခုလက်ရှိမှာဆိုလို့ရှင်လေလူခွေကြီးနော်ကောက်ခွေဆောက်သူတွေအထူးသဖြင့်တော့တပားပဝန်ကျင်းတဲ့ပသက်တဲ့လုံနေသူတွေညင်းတဲ့ပသက်ပြီးပဲဖြစ်စီခုနကပြောရဲပေါ့နော်။တော်လူတွေဂျင်းတဲ့ပသက်ပြီးတော့ဖြစ်စီလုံတဲ့သူတွေကမြားဆွာကိုအခက်ခဲလေးជုံတွေ့နေရတယ်။တို့တို့ဟာဆိုလူခွေကြီးချူဖောက်မှုပေါ့။မြားဆွာကိုလည်းရင်ဆိုင်နေရတယ်ဆိုတော့ကိုလေတွေ့ရပါလေ။ဒါကြောင့်မို့လူခွေကောက် သောသောသူတွေကိုလည်းသူတို့ကနေပြီတော့ကောက်ကွပ်ဖြစ်မှုလို့လေသူတို့တွေဟာဆိုရင်တော့ဒါတွေဟာជីလူတွေဟာပေါ့နော်ပညာရှင်တွေဖြစ်မဲ့ဦးချင်းတွေဖြစ်မဲ့အစုဖွဲ့အဖြစ်နဲ့ဖြစ်မဲ့သူတို့တွေကိုယ်လုံးဟာဆိုသူရှိတော့ဒီလိုကျိုးစားလူခွေမြင့်တင်ဖို့အတွက်ကိုကျိုးစားဆောင်ရွက်နေသူဖြစ်တယ်ဆိုတော့ကိုပြောထားပါပါလေ ဒါက UN special to Roberta ရဲ့ပြောရတာဆိုလို့ရှင်တော့ဒီလို EHRD ဆိုတဲ့စကလုံးဟာသူတို့ရဲ့လုံဆောင်ချက်တွေကိုသူတို့ကဒေလုံဆောင်ချက်နဲ့သူတို့ကွန့်ဆိုတာဖြစ်တယ်လို့ပြောပါတယ်။ဒါကြောင့်လေဆိုတဲ့အခါမှာဒီလိုဒီလိုပေါ့နော် EHRD ဟာဆိုလို့ရှင်တော့နောက်ခက်အမျိုးအစုံကနေလာတာဖြစ်ပါတယ်သူတို့ကလှုပ်တဲ့ပုံစံတွေကလေမြူးမြူးလောက်ပါတယ်။တချို့လေရှေ့နေတွေဖြစ်နိုင်မယ့်တချို့ကတော့ဒီလိုတင်းတင်းတော့တွေလည်းဖြစ်နိုင်ပါတယ်။တချို့ဟာဆိုလို့ရှင်တော့တာမန်သူတွေပါပဲ။တာမန်ပြည်သူတွေကိုဝေးလံခေါပါးတဲ့ဒေသမှာနေနေတာမန်ပြည်သူတွေလည်းဖြစ်နိုင်ပါတယ်။သူတို့ကနေသူတို့လုပ်နေတာဟာသဘာဝပုံဝင်ချေ H ကြည့်လို့လုံဆောင်နေတယ်လို့သူတို့မသိတဲ့သူတွေလည်းရှိနိုင်ပါတယ်ဒါပေမဲ့သူတို့အကုံထုံးကိုတော့ကျွန်းကျွန်းဒဲလုံးကြီးပြားတယ်အကောက်ဆောက်ဆောက်ပို့ပေးရမယ်လို့ဆိုထားပါဗါလေကုလမြတ်ကအဆုံးကြက်မှတော့ဒီလိုလူခွန်ကြီးကောက်ွယ်ဆောက်ဆောက်သူတွေအကုံလုံးဟာဆိုလို့ရှိရင်တော့သူတို့ကိုကောက်ခွဲပေးရမှာဖြစ်တယ်ဒါမဟုတ်ရာဒုကနေပြီးတော့သူတို့တွေဟာဆိုဒေတာခံလေးဖြင်းနိုင်နေလို့ပါသူတို့တွေဟာတဘာပတ်ဝန်းကျင်ရဲ့ထိခိုက်မှုတွေဒါမဟုတ်လေဒီနေ့ချင်းစီတရားမှုတွေကိုခန်းဆားနေရသူတွေဖြစ်ပါလေဒါကြောင့်မို့သူတို့ကနေကမ်ပိန်းတွေလုပ်နိုင်နေ တို့တို့လေတို့တို့ကနေပြီးတော့လိုအပ်ချက်တွေကိုလည်းရှင်းရှင်းဖို့စ조사တာမျိုးတွေရှင်းနိုင်နေတို့ဆက်နပ်ပြတာရှင်းနိုင်နေအသိပညာပေးတာရှင်းနိုင်နေအမျိုးမျိုးလောက်နိုင်နေအဲ့လိုအထိပ်ပဲဖွင့်ဆိုထားပါဗျာတော်တော်လေးပဲကျွန်တော်တို့အခုအကုန်လုံးလဲသိပြီးတဲ့ဖြစ်ပါれနောက်ပြီးတော့လည်းပေါ့နော်ကျွန်တော်တို့တည်နေမှာလဲမြင်နေကြားနေရတာကတော့တို့တွေဟာဆိုရင်တော့အမြဲတမ်းကို တနေချင်းကိုသူတို့တွေဟာဆိုရင်တော့ချင်းချောက်မှုတွေပေါ့နော်ဒါမဟုတ်လေ၆လက်မှုတွေကိုဒီလူတွေဟာတွစ်ကြုံနေကြတာဖြစ်ပါတယ်ဒါကြောင့်ဆရာဆီမရုနဲ့ဒီမှာမျှဝေပြနေတာကကပအနေထားအခြေအနေပဲဖြစ်ပါတယ်အဲ့တော့မဲခေါင်ဒေသကိုကြည့်လိုက်မယ်ဆိုရင်တော့ဒီလိုနော်အခြေအနေတွေကလူခွေးကောက်ရှောက်ကောက်ရှောက်တွေ့တဲ့အခြေအနေဟာဆိုရင်တော့ကပလမ်းကြောင်းတစ်ခုနေနဲ့ကြည့်မယ်ဆိုလို့ရှိရင်ကတော့ HD အရာကြည့်မယ်ဆိုတော့အလတ်ချက်တွေရှိနေတဲ့နောက်ပြီးတော့ ကဘာ globe witness အသိခန်စားကိုလည်းအလိုလည်းသိကြမယ်လို့ထင်ပါလေ။ဒါတွေပသက်ပြီးတဲ့အခါမှဆိုလို့ရှိရင်တော့လေเนาะဆရာသမားတို့လည်းရင်းနှီးပြီးတာလေးဖြစ်ပါပြီ။ဒီ ကနေ့ပြီးတဲ့အခါမှာဆိုလို့ရှိရင်တော့2000ရည်ယူပြီးတဲ့အခါ299ဦးပေါ့ Global Business အရာဆိုလို့ရှိရင်တော့2010ကနေ့ပြီးတဲ့အခါမှာဆိုလို့ရှိရင်ပေါ့နော်2010က2010ကြီးဟာဆိုလို့ရှိရင်တော့သူတို့တွေကနေပြီးတော့အတက်တွေဆုံရှင်းခဲ့ရတယ်ဆိုတော့ကိုတည်ရပါလေဒါအပြေနောက်တစ်ခုပေါ့တို့ ဒီလိုအကောက်ခわせဆောက်တဲ့ HRD တွေဟာဆိုလို့ရှင်တယ်ပဲသူကနေတဘာပဝုချေကောက်ခွဲဖို့စ조사ရအတွက်ကြောင့်မဟုတ်လို့လေထပ်ပြီးတော့ဆုံရှုံပါလေအဲ့တောင်မဟုတ်လို့ပေါ့နော်တကယ်ကအခုလက်ရှိမှာဆိုတော့ဒီလိုအစောရှုံခဲ့လူပေါ2000နီးပါးကိုပြည့်မြောက်ကိုရှိနေပြီဖြစ်ပါလေသူတို့တွေဟာဆိုပြောမယ်ဆိုလို့ရှင်တော့2000နဲ့ပေါ့နော်ဒီမှာဒါနေပြီ2022မှာကိုဒါကိုဖြစ်နေတာကိုတွေ့ရတာဖြစ်ပါလေဒါပေမဲ့ဒါကကိုကျွန်တော်တို့ကနေပြီးတော့နိုင်ရှင်ပြီးတော့ကြည့်လိုက်တဲ့အခါမှာဆိုကြလို့ရှင်တော့ဒီအသေးတွက်တွေဟာဆိုလို့ရှင်တော့ထက်ကိုပေါ့နော်2022မှာတော့2022တစ်က်ကိုနေသွားပါ အကကနေပြီးတော့2020ညလာတော့ကနေပြီးတော့မှတ်တမ်းနေထိုင်နေပြီးတဲ့အခါ359ရောက်ပဲတက်ဆုံရှုံးကြတဲ့အောင်ကိုတွေ့ရပါလေ။ဒါပေမဲ့လေသားကိုအလေးထားကြည့်ရမယ်ဆိုတော့အဲ့ဒီဘေကအခြေအနေကပိုကောင်းလာတယ်လို့မဆိုလို့ပါဘူးရှင်တော့။ဘာကြောင့်လဲဆိုတော့ဒါကဒီချိန်ဘာကြောင့်လဲဆိုတော့ဒီမှာဆိုလို့ရှိရင်တော့ Global Witness ရဲ့တော့တက်သေးအဲ့ထောက်တယ်မှတ်တမ်းကဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာဒါကို ဒါဆက်တပြက်မှုတွေကိုလောက်ပဲဆိုဖတ်တတ်တင်တာဖြစ်ပါတယ်ဒါပေမဲ့ကျွတ်ရောဘာတွေတွေးနေရလဲဆိုမဆက်မဆုံးရှုံးနေတဲ့ညီလေးတွေဒုက္ခပေတာကိုလည်းတွေးရပါတယ်ဥပမာဆိုလို့ရှိရင်တော့ထားちゃうဇွေးချောင်းရနေပြီတဲ့ခါမှာရေးယူတဲ့ပုံတွေတော့နောက်ရှက်မှုပေးတာမျိုးတွေအများကြီး၄ရှိပါတယ်ဒါကဒီလိုပုံတော့ defenders တွေကို hg တွေကိုအမျိုးစုံနဲ့သူကနှုတ်ဆက်တော့လုံးနေနိုင်လဲဖြစ်ပါတယ်အဲ့တော့ကျမရောဒီကျမရောနိုင်ငံအတွင်းကိုဒီ data တွင်းကိုချစ်ကြမယ်ဆိုလို့ရှိရင်တော့ကျမရော data အတွင်းမှာအရေးကြီးတဲ့အချက်တခုရှိပါတယ်အဲ့ဒါကတော့ပါလေဆိုရင်တော့ ဒီမှာပေါ့เนาะအာရှပစိဖိတ်မှာဆိုလို့ရှိရင်တော့လေဒီကျွန်တော်တို့မှာဆိုပြည့်စုံတဲ့အချက်အလက်တွေမရှိသေးပါဘူးဒါကနေလူခွေက16ဓူတွေကိုကောက်ကွယ်ပြီးဒီနယ်ပတ်သက်တဲ့အချက်အလက်မျိုးတွေမှာအားလဲနေတယ်ဆိုတော့အခုလေကျွန်တော်ကပြောခြင်းပါတယ်။ဒါကြောင့်ရေးကြည့်တဲ့ပေါ့เนาะကျွန်တော်တို့ဖိုရအာရှဘက်ကနေပြီးတဲ့ခါမှပြောလာတယ် ကြည့်ကြည့်ရတော့ဒါကနေပြီးတော့ခါမှเนาะဒီလိုလူခွေချိုးဖောက်မှုတွေတင်ထားအမှတ်တမ်းတွေကိုလည်းဖော်ပြလိုပါလေအဲ့ထဲမှာဆိုကြလို့ရှိရင်လည်းပဲเนาะဒါကပြောမယ်ဆိုလို့ရှိရင်တော့သူအတက်ကိုထိခိုက်စေနိုင်တဲ့တက်ခိုက်မှုတွေကိုအတက်မထိခိုက်နိုင်တဲ့တက်ခတ်မှုမျိုးတွေပေါ့နော်၆လတ်မှုတွေချိန်ရှားမှုတွေကိုပါထည့်သွင်းဖော်ပြထားတာဖြစ်ပါလေအသာကိုကြည်လိုက်ပါကြည်လိုက်မယ်ဆိုရင်တော့ဒီလို HRD ရဲ့ပတ်ဝန်းပေါ့တက်ခိုက်မှုတွေကပုံပြီးတိုးလာတာကိုတွေ့ရပါလေမိနစ်ခါကိုကြည်လိုက်မယ်ဆိုလို့ရှိရင်တော့ 500နဲ့300 case တော့အမှုပေါင်းပေါ့နော်ဒီလိုတွေကနေပြီးတော့ညေနဲ့ပတ်သက်ပြီးတော့ဖြစ်စေနော်တောပတ်ဝန်းကျင်နဲ့ပတ်သက်ပြီးဖြစ်တဲ့ကုမ္ပဏီနဲ့ပတ်သက်ပြီးဖြစ်စေလုပ်နေတဲ့အခါခါဆောက်ရောက်သူတွေပုံမှာဒါခုတိုက်ခံပို့ဘူးဒုက္ခပေးမှုတွေဟာဆိုလို့ရှိရင်300နဲ့300ခုတွေရှိနေပါတယ်။အခါဒါတွေမကဘူးသူကหนีပြီးတဲ့ခါမှာဆိုရင်လူအဖင်ပြောမယ်ဆိုလို့ရှိရင်1500ခုဖြစ်တဲ့ဖြစ်စေပေါ့ရှက်လေးဆင်းနေခုပြချမဒီ case ကြီးနေအချက်၄ညပြောတာနံပါတ်တွေပြောဖို့ပဲပို့ပေါ့။ဒါလူတွေရဲ့ဘွားတွေကိုပြောနေတာပါ။ဒီတွေ့တွေဟာဆိုရင် ပြောမယ်ဆိုလို့ရှိရင်တို့ဒီချိုးဖိုက်မှုတွေဟာဆိုရင်တော့လူတွေကပေါ့နော်လူတွေလူတွေအပေါ်မှာဒါအမှုငယ်ချိုးဖောက်မှုတွေလို့နာဖြစ်တယ်ဒီလူတွေဟာဆိုတော့သူရဲ့ကောင်းနေဖြစ်ရမှာပါသူတွေကကျမတို့ရဲ့တမမှုဝန်ချောင်းတွေကျမတို့ရဲ့မျိုးတွေကျမတို့တပတ်ပဝကြီးကိုကောက်ခွဲဖို့စူးစားနေတဲ့သူရဲ့ကောင်းမျိုးကိုကာခဒုက္ခပေးတက်ခိုက်တဲ့ပုံစံမျိုးဖြစ်ပါတယ် ဒါကြောင့်မို့လို့ကျမတို့ကနေပြီးတဲ့အခါမှာဒီလိုเนาะဒါကြောင့်ရှူလာသမတ်ကလူခွေကော်မရှင်နာရုံကလူတွေတာဝန်ခါကြတော့ပါလေဆိုလို့ရှိရင်တော့ရာသီလူပြောင်းလဲမှုကြောင့်ပဲဖြစ်စေတာမဟုတ်လေကျမတို့ကနေပြီးတော့เนาะဒါကြောင့်ခုပသက်ပြီးလူတွေအတက်တွေကိုကောက်ွယ်ပေးနိုင်ဖို့တွေဖြစ်ပါလေကျွန်တော်တို့ကနေပြီးတဲ့အခါမှာဒီလိုလူခွေကောက်ရှောက်ရှောက်သူတွေအတွက်ကိုကျမတို့ကနေပြီးတော့မြင့်တင်ပေးဖို့ဖြစ်ပါတယ်နောက်ပြီးတော့အချိန်တည်းမှာပဲနောက်ပြီးတဲ့အခါမှာလူတူးတခြင်းပဲဖြစ်စီအမှလူဖွဲ့စီပဲဖြစ်စီသူတို့နိုင်ငံမှာရှိနေတယ်ပေါ့နော်တစားရနိုင်ငံတွေမှာရှိဆိုပစ်ချက်တဘသန်ဆန်နဲ့ပတ်သက်မဲ့ဆိုပစ်ချက်ချမှတ်တဲ့လုပ်ငန်းစီတွေမှာပေါငွေစီ အတွက်ကိုကျမတို့ကမြှင့်တင်တာပဲဖြစ်ပါတယ်။ဒါကြောင့်2021မှာကျမတို့เนาะဒီမှာရှိနေတယ်ကျမတို့အရှာပစိဖိတ်မှာရှိတယ် Global The Map ကညเนาะဒါကလူခွေရုံရဲ့နောက်ပြီးတဲ့အခါမှာတခြားသောကျမတို့ခုနကပြောနေတဲ့အရှာပစိဖိတ်မှာကျမတို့ကနေပြီးတဲ့အခါတဘာဒီလိုပေါ့လူခွေက18သူမြညာ Foreign ကိုကျမတို့ချင်းပါခဲ့ပါတယ်။ ဒါကအိမ်မှာဆိုလို့ရှိရင်တော့ကျမတို့ကနေပြီးတော့အဓိကပေါ့နော်ဒီလိုသဘောပဝေချင်တယ်ဆိုင်လုခွဲကရှောက်သမားဖိုရက်ကိုကျင်းပါပြီးတဲ့အခါမှာဖြစ်တော့တို့ကအဓိကပေါ့နော်ဒါကိုညွန်မအောင်ဖွဲဖွဲပြီးတော့စောင်းတိုင်းရုပ်ရဖြစ်ပါတယ်ဒီနှစ်မှာဆိုခဲ့လို့ရှိရင်တော့ဒီမှာပေါ့နော်ကျွန်တော်တို့ကနေပြီးတဲ့အခါခောက်ရှောက်ဒူဒီနဲ့မီဒီယာနဲ့အချားကိုနော်ချိန်ဆက်မှုတွေကြည့်တော့မှဖြစ်ပါတယ်အဓိကကျမတို့ဖိုရက်ရဲ့အကရောအရှပ်ပစုတ်ဒေတာမှရှိနေတဲ့ဒီ EHRD တွေကိုအချင်းချင်းကိုနော်ဒေတာတွေမှာရှိတဲ့အဓိကအကြောင်းအရာတွေနဲ့ချိန်ဆက်ပေးနိုင်ဖို့အဓိကဖြစ်ပါတယ် ဒါကိုကျမတို့ကလုံလိုက်တဲ့အခါမှဆိုလို့ရှိရင်တော့အခုအခု forest တွေကပြီးသွားပြီဆိုတဲ့အတွက်ကြောင့်မို့ကျမတို့က report လေးပဲကြာချင်းမှာထွက်လာဖို့စ조사မှာဖြစ်ပါတယ်ဒါက forest survey အမှုရဲ့เนาะရလက်လေးတွေကိုကျမတို့က visually နဲ့ကြည့်ထားတာဖြစ်ပုံလေးနဲ့ကြည့်ထားတာဖြစ်ပါတယ်ကျမတို့ကနေဖြစ်တွေ့နေတဲ့နိုင်ငံလေးမှာတွေ့နေရတဲ့လမ်းကြောင်းတွေဘာလေးဘာအတားဘာအတားစီတွေရှိပါတည်းနောက်ပြီးတခါအရှုပ်စစ်တွေတော်မှတွေ့ကြုံနေရတဲ့အပိုင်းတွေဒါတွေမကောက်ဘူးเนาะဒီမှာတွေ့ပါလိမ့်မယ်ဒီဒီမှာဆိုရင်နောက်ပြီးတော့ อย่าบักกูจิไล่มั้ย solution ปลินผงนี้တွေ့ပါเลยมั้ยอะนี่ฮะ solution เนาะดีโล ဒီဆွေးနွေးမှုတွေကနေပြီးတော့ဒါရှစ်တောင်အရှာတမရတာတမရှည်ဌာတွေကိုဆွေးနွေးအပိုင်းတွေပဲလည်းဖြစ်ပါတယ်။အရှစ်တောင်အရှာမှာဆိုလို့ရှိရင်တော့ဒီလို HRD တွေကနေပြီးတော့သူကပြောထားတာအစိုးရတွေလို့ဆောင်ကျက်တွေဘယ်လိုပုံစံတွေရှိနေလဲဖွေဖွေလမ်းကြောင်းတွေကဘယ်လိုရှိလဲဆိုပြောပါတယ်။မျိုးနဲ့ပတ်သက်ပြီးတော့ဒီမှာပတ်ဝန်းကျင်နဲ့ပတ်သက်ပြီးလှုပ်ဆောင်တွေတဲ့ကောက်ချက်တွေကိုချင်းချောက်ခဲနေရတာဖြစ်တယ်။၆နှစ်ခဲနေရတာဖြစ်ပါတယ်။ရွှေချောင်းညာအေးအေးယူတာတွေရှိပါတယ်။ဒါတွေမကပါဘူး။နောက်ပြီးတဲ့အခါမှာဆိုတော့ဒီလိုလူလူကောက်ခွဲမှုတွေလည်းမရှိဘူး။မရှိတဲ့အခါမှာဆိုလို့ ကျွမ်းမတဲ့လုပ်ငန်းစီမံပြီးတော့အခါမှာဖေရှားခန့်နေရတဲ့ဆိုတော့ကိုလည်းတွေးရပါတယ်ဆက်လက်ပြီးတဲ့အခါမှာကျွန်တော်တို့ကနေပြီးတော့လည်းဒီကျွန်တော်တို့လုပ်တွေကတွေးနေရတဲ့ပေါ့နော်ဒေတာရင်းမှာရှိတဲ့အနေအထားအခြေအနေလေးကိုပြောချင်ပါတယ်ကျွန်တော်တို့ကနေပြီးဒေတာရင်းမှာဘာတွေဖြစ်နေတယ်ဆိုတော့ကိုဒီလိုပေါ့နော် HRD ဒီအပေါ်မှာ EHRD ပေါ့မှာတက်ခိုက်မှုတွေကိုကျွန်တော်တို့ကစောင့်ကြည့်နေတာဖြစ်ပါလေစောင့်ကြည့်လိုက်တဲ့အခါမှာဆိုရင်တော့မဲခေါင်ဒေတာတွေမှာဖြစ်နေတဲ့အနေအထားအခြေအနေလေးမဲခေါင်ကိုပေါ့နော်အချက်အလက်ဒေတာတစ်ခုလုံးကိုကြည့်လိုက်မယ်ဆိုကြရလို့ရှိရင်တော့ဒီလိုပေါ့နော်ဖြစ်နေတယ်ပေါ့နော်နောက်ဖြစ်နေတာကနေပြီးတဲ့အခါမှာဒီထက်ကိုပိုပြီးတော့ နော no, a, ်ဒီမှာကဒီအစပ်ပစိဖိတ်ဒေတာအထူးပြုလို့မဲခေါင်ဒေတာတွေမှာသွားတည်ရဇာတ်တွေကို ထုတ်လုပ်ဖို့တွေနောက်တစ်ချိန်ထဲမှာပဲပေါ့နော်တဘဝတရားစတ္တတွေကိုထုတ်ယူဖို့တွေကဒါကဒီဝေလိုအားတွေပြင်းပြတာအကြောင်းမှထုတ်လို့ခြင်းတဲ့ဆန္ဒပြင်းတာအကြောင်းမှလို့အီအိတ်ချာတွေအပေါ်မှာထိုက်ခိုက်မှုတွေအရက်နော်ပို့ပြီးတော့အများလာတယ်ဆိုတော့တွေ့ရပါလေဒါတွေမကဘူးအာ corruption အချစ်ပြချစားမှုတွေဒါမှမဟုတ်ရှင်တဲ့တချို့သောသူတွေကိုဥပဒေချောင်းရအေးအေးယူနိုင်မှုတွေခိမ့်မဲ့တာတွေကြတော့ဘောနိုစီပွားရေးဖွံ့ဖြိုးမှုတွေကြုံဖို့စိုးစားတာအကြောင်းပြတော့ဒီတာတွေမှာဒါကြီးမားတဲ့ပြဿနာလို့လည်းမြင်ပါလေအဲကကြတော့အိတ်ထဲမှာဆိုလို့ရှင်တဲ့ကျမတို့ကစိုက်ပြွေးင်းနဲ့လဲဆက်ဆက်နေတာခိုးလဲတွေ့ရပါလေအိတ်ထဲမှာ ဒီမှာဆိုရာဇဝတ်ဥပဒေကိုပြောင်းလဲမှုချိန်ပြောင်းလဲမှုဆိုရယ်ရှင်းရှင်းရေးရခေါင်းစဉ်အောက်မှာကိုပဲအများကြီးတွားပံကြီးကိုထိ kait ဆီလောက်ဆောက်ချက်တွေဖြစ်ပေါ်နေတယ်ဆိုတော့ကိုတွေ့ရပါတယ်ဒါတွေမကပါဘူးကျွန်တော်တို့ကနေပြီးတော့လေဒီချိန်ထဲမှာပဲလေတัวနောက်ပြီးတော့နောက်ပြီးတော့ပေါ့တော့တကယ်ရာဇဝတ်ဥပဒေကိုပြောင်းလဲမှုဆိုရယ်ပုံစံမျိုးတွေပေါ့နော်မှားရွေးတဲ့ပုံစံ၄ဒါဟုတ်လေရာဇဝတ်ဥပဒေကိုပြောင်းလဲမှုရှင်းရှင်းရေးဆိုပြီးလုပ်နေတာတကယ်ရောပြောမယ်ဆိုရင်တော့လူတွေကအသည့်အများပြောအသည့်အမြတ်ပြောပြီးလုပ်နေတာမျိုးလေကျွန်တော်တို့တွေ့ရပါတယ်ဒါတွေမကဘူးနည်းပညာရဲ့တက်ရောက်နည်းကျအသိတရားတက်ရောက်မှုတွေကြောင့်ဖြစ်လာတဲ့ခါမှာ အော်မဆွားဆူတော့ညေရှားတက်တူတို့ဟာမျိုးတွေကိုမဟုတ်တော့တက်တူဒီပညာလည်းလိုဝဲတာတွေဖြစ်လာကောင်မညေရှားအစိမ်းမြက်နဲ့တောက်မှုတော့ညေရှားတက်တူကဒိုဝဲတယ်ညေရှားတက်တူရဖို့အတွက်ကကြတော့နိုင်ငံတွေမှာထုတ်လုပ်မှုပြည်ထနာတွေကရှိလာတာကိုတွေ့ရပါတယ်အဲ့တော့ဒီပုံလေးကိုကြည်လိုက်မယ်ဆိုလို့ရှိရင်ညာဘက်မှာပြထားတာက ဒါကပေါ့နော်ကျမတို့ညရာတွေပဲဖြစ်ပါတယ်အဲ့ညရာတွေကဒီမှာပေါ့နော်ဒါညေရှားတက်တူတူဖို့ရဲညရာတွေပဲဖြစ်ပါတယ်ဒါကိုကြီးလိုက်မယ်ဆိုလို့ရှိရင်တော့အားလုံးလေတွေးထိုင်ပါလိမ့်မယ်နောက်ဗီယက်နမ်ပါပါတယ်ထိုင်းနိုင်ငံပါပါတယ်မြန်မာပါပါတယ်နောက်ပြီးတော့ထိုင်းနိုင်ငံနေဟာစောခဲ့လို့ရှိရင်တော့ဒီမှာပေါ့အဓိကပေါ့နော်သူကနေပြီးတော့ဒါညေရှားတက်တူရှိတဲ့ညရာတွေဖြစ်ပါတယ်အဲ့ညရာတွေကအကြီးကလိုအပ်တဲ့အတွက်ကြောင့်ပေါ့နော်ဒီဒါလေးကိုဒီခင်ခနဲတွေကြီးလိုက်မယ်ဆိုလို့ရှိရင်တော့ဒါထုတ်လိုက်ဖို့တော့ကိုဒါကနေပြီးတော့အဲ့ညရာတွေမှာကနေပြီးတဲ့ခါဒီနိုင်ငံတွေတခြားနေမှာပဲစီပွားရေးပိုင်းမှာအဆိပ်ရောက်ကုပ္ပ ဟုတ်ပြဖို့တော့ပအောင်ချေကောင်းမှုလားဖိလဖို့တို့ရှိနေတဲ့အိခါကျတော့ကျွန်တော်တို့ကလွဲတကူလေးဒါကနေပြီးတော့အဲ့လိုသားအများစာတတုကိုရှိတဲ့အတွက်ကြောင့်ထုတ်ဖော်ရေးကိုကြားရေးပေးတာပဲဆိုကြလို့ရှိရင်တော့ရာဒီလူပြောလဲမှု short chart ရေးအတွက်ဖြစ်စေရာဒီလူပြောလဲမှုတဲ့ရမှုတွေကိုကြောချထိုင်ဖို့အတွက်ကိုလို့နိုင်မှာမှုတ်ဖဲနေအသံအောင်ဖြစ်တာပြောလဲမှုမျိုးဖြစ်လာတော့ပုတ်ပါဘူး။ဒါကဆီယမပါရီတာခုနပြောသွားသူလိုပါပဲဒီမှာပြောမယ်ဆိုကြလို့ရှိရင်တော့ဒီဒေတာတွင်းနိုင်ငံတွေမှာဖြစ်နေတဲ့ရပ်ဖတ်မှုအဖွဲ့စည်းတွေရဲ့နေရာတွေ short chart နေမှုဟာဆိုတာဒါနဲ့လဲဆက်ဆက်ပြီးပါလိမ့်မယ်။အိခါကျတော့ဒေတာကံပြည်သူတွေကိုညှင်းညမ်းစွာနဲ့ပြောထိုင်မှုတွေချိန်နဲ့မှလူလက်ဆော့ ပတ်စိကူနေကာဘူရိမှာခက်ခဲရည်ရှိလာပါလိမ့်မယ်ကျွန်မတို့ကဥပဒေကိုလွတ်နေဖြစ်အတုံးချရဲဆိုတာကိုတွေ့နေရပါတယ်နောက်ပြီးတော့ချိန်ထဲမှာပဲเนาะနိုင်ငံတော်အကြီးညိုပြည့်ပြည့်စီမှုဆိုတာမျိုးလှုပ်ရှားရှိတဲ့ဒါနိုင်ငံဝင်တဲ့တာဝန်ထမ်းဆောင်မှုကိုပြက်ကွက်စီရဲဆိုတဲ့ပုံစံမျိုးတွေเนาะတော်ပတ်ဝန်းကျင်ကိုလူ600လောက်လူ200လောက်လောက်တယ်ဆိုတဲ့ပုံစံမျိုးနှုတ်ကိုအေးအေးယူကြတာမျိုးတွေတဲ့အားလုံးပြီးရဲရှင်းနေပြီတာလေဖြစ်ပါလိမ့်မယ်အဲ့ဒါကြီးကြီးလိုက်မယ်ဆိုကြလို့ရှင်တော့เนาะနောက်ဘလောက်ထီတယ်ဆိုလို့ရှင်လူတွေတင်းချက်လက်မရရှိနိုင်အောင်ဒီကြောင်းနေရေးတယ်ဆိုပြောလို့တာမျိုးတွေရှိတယ်ဒါလေးမကောက်ဘူးတင်းချက်လက်နဲ့ပတ်သက်ပြီးတော့ ပြည်သူတွေကိုတိောက်တိပေးနေတဲ့လူတွေအပေါ်မှာတိုက်ခိုက်မှုတွေရှိလားကိုလည်းတွေ့ရတယ်ကိုလည်းတွေ့ရပါတယ်အစိုးရကနေပြီးတဲ့ခါမှာဖြစ်စေတာဝန်ရှိသူတွေကပဲဖြစ်စေသူတို့ကနေပြီးတော့ဒါတွေဟာပေါ့နော်သူတို့နေနေကသူတို့ရဲ့အေဂျင်စီထံနဲ့မကန့်ညှီဘူးဆိုလို့ရှင်တော့သူတို့ကနေပြီးတဲ့ခါမှာပေါ့နော်ဟိုပြောင်းစိတ်ကူးဉဏ်ခေါရပုံစံမျိုးနဲ့သူကနေပြီးတော့ဘာဖြစ်လာလဲဆိုတော့ဒီလိုလူခွေကောင် EHRD တွေကိုနိုင်ငံတော်ရံသူဖြစ်တယ်တော်မျိုးတစ်သက်ခွေရံသူဖြစ်တဲ့ပုံစံမျိုးကိုပြောလာကကိုတွေ့ရပါတယ်ဒါချောက်မှုလို့ကောက်ခွဲဆောက်ဆောက်မှုပေပေါ့အထူးကိုလိုရလာပါတယ်ဥပမာအချောင်ကကောက်ခွဲဖို့ပါလိုအပ်နေတာပဲဖြစ်ပါတယ်ဒါ ဟာ solution ဒါကပေါ်တော့ထာကအဆောပြေမဖြစ်တော့ဘူးဒီမှာလှမ်းဆိုလို့ပါတယ်ဒီဥရောပမှာဆိုလို့ရှိရင်တော့ဒေသတွေမှာပတ်ဝဲဆောင်ရွက်မှုတွေတင်းချက်လက်ရရှိရေးကြားမျက်နှာတော့ရရှိနေမဲ့တဘောလူငယ်တွေကိုချမှတ်ထားတာမျိုးကိုလေတွေးနေရဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ ဒီလိုပေါ့နော်ဒေတာရင်းသဘောလူချက်တွေအရာဆိုခဲ့လို့ရှိရင်တော့ဒီလိုတွေတချို့တော့ပေါ့နော်သူကဒူးခွင့်ရေးဆက်ကောက်ဆောက်ဆောက်တွေကိုဒီခါလေသူကနေပြီးတော့မရှိသေးဘူးဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာသူတို့ဒေတာရင်းသဘောလူချက်တွေပြန်ပေါ့နော်ပြန်ဖြင်းနေပေးတာမျိုးတွေဒါဟုတ်လို့ရှိရင်ပြန်ပြုတွေတွေးနေရပါလေအဲ့တော့ကျွန်တော်တို့က UN နဲ့ကျွန်တော်တို့ဘာလေးလုပ်နေလေဆိုလို့ရှိရင်တော့ဒီလိုတွေပေါ့နော်ဒါလည်းပတ်သက်ပြီးတဲ့အခါမှာ ASEAN ဒေတာတွင်းမှာလေကျွန်တော်ဆွေးနွေးနိုင်ဖို့အကြံဉာဏ်တွေပေးပါလေသဘောကောက်ဆောက်ဆောက်ပြီးနိုင်ဖို့လိုပါလေအဲ့ဒါကနေပြီးတဲ့အခါမှာ ASEAN နိုင်ငံတွေအားလုံးချား ပါလေအဲ့ဒါကားတော့ပေါ့နော်ကျွန်တော်တို့ကနေပြီးတဲ့အခါမှာတော့ပလက်ဖောင်း URL ဆီအောင်ဆက်မှတော့ကျွန်တော်ဆွေးွေးနေပြီးတဲ့ဖြစ်ပါလေအဲ့ဒါကားတော့ခုလက်ရှိမှာပေါ့တော့ဆွေးနွေးနေစေအစစ်စူးစမ်းထုတ်မှုတစ်ခုဖြစ်တယ်ဆိုတော့အကြောင်းပြန်ဒီကိုချူလိုက်ပါမယ်အိုကေနောက်ပိုင်းမှာဆက်ရှင်မှာတို့ဘက်ကဖေးဆရာလေးမိကုန်လေးရှိမယ်ဆိုတော့ကျွန်တော်စူးစမ်းပြီးတော့ပြစ်စုပေးသွားပါမယ်ဟုတ်ကဲ့ပါဆရာမလုံးချက်ကိုလည်းကျေးဇူးတင်ပါတယ်ဆရာမပြောထားဆိုးလို့ရှိတယ်ခေါ့နော်ပြောမယ်ဆိုရင်တဘာပဝေးခြင်း EHRD ဒီအကုန်လုံးတက်ဖြတ်နေတယ်ဆိုတော့ထောင်ထဲချီနေဆိုတော့ကလည်းဆွေးရင်းဆရာပဲလည်းဖြစ်ပါတယ်နမဲလေ URL ဘက်ကနေပြီးတဲ့အခါပေါ့နော် URL ကနေပြီးတဲ့အခါဒီကြောင်ရရတွေ တိ sea, sea, the sea, the ite, ု like ့န like, ေခြေပီးလို့နေခြေပီးဆိုတာကလည်းကောင်းတဲ့အချက်လေးပဲလည်းဖြစ်ပါတယ်။နောက်ပြီးတော့ပေါ့နော်ဖောနဲ့ V ဆရာပေါ်ရုပ်ဗီဒီယိုอ่ะလည်းပဲသူတို့ဟိုအောက်ခြေမှာပေါ့နော်ဒါနိုင်ငံတခုချင်းစီမှာရှိတဲ့အခြေအနေကိုလည်းเนาะတို့ပါပေါ်ဝေချင်တဲ့ပတ်သက်ပြီးတော့လူခွေရေကောက်ဆောက်ရှောက်တူ HRD တွေပေါ့နော် HRD HRD အခြေအနေကိုလည်းဆရာတို့ဆွေးနွေးပြင်နေမှထင်ပါတယ်။အဲဆိုးဆရာ V ကိုကျွန်မအလှည့်ပေးခြင်းပါတယ်။ဟုတ်ကဲ့ပါဆရာ V ။เนาะဒီမှာဒီမှာဆရာတို့ချက်ကပြောခဲ့တလို့ပါပဲ။เนาะနောက်ပြီးတော့မီဒီယာကပေါ့နော်ဆရာဒီလို ဤသူတွေဒီเจ้าหยားတွေကိုသိရှိနိုင်ဖို့အတွက်ကိုတဘာပတ်ဝန်းကျင်နဲ့လူခွင့်အရှိုင်ရတဘာပုံကျင်ဆိုင်လူခွင့်ဆိုတော့အရေးကြီးတယ်ဒါဟာလေတဘာပတ်ဝန်းကျင်ဒီကျွန်တော်တို့ရဲ့လူဖွေတစ်ခုဖြစ်တဲ့ဆိုတော့အဲ့ဒီပတ်သက်ပြီးတော့ပြောလို့ပါတယ်အဲ့တော့ဆရာတို့ညီနဲ့ကမ်ဘောဒီးယားနေထိုင်ချက်နေမှာဘာတွေလုပ်နေပါသလဲအဲ့မှာဆိုလို့ရှိရင်ဆရာကပေါ့နော်ဆရာတို့သတင်းမီဒီယာတွေဟာဆိုလို့ရှိရင်တော့လေမျိုးနော်မျိုးရရပိုင်ခွင့်လေတဘာပတ်ဝန်းကျင်နဲ့ပတ်သက်တဲ့အမှန်တရားသိရလေတဲ့เจ้าหยားတွေကိုရှေးနေကြတယ်ဆိုတော့ဆရာရဲ့မျိုးပြင်းအတွေ့အကြုံလေးညှောက်ဝေပေးပါဦးနော်နောက်မီဒီယာကကဒီလိုမျိုးတွေပေါ့နော်ချိချောက်မှုတွေကိုဘယ်လိုများလုပ်နေရပါသ အင်းလေကလို့လဲစက်လုံးနဲ့အရှင်တဲ့အောင်ဘယ်လိုစူးစမ်းရသလဲဆိုတာမျှဝေပေးစေချင်ပါတယ်ဟုတ်ကဲ့ပါဆရာမပါရီတာကိုလည်းကျေးဇူးတင်ပါတယ်အားလုံးကိုလည်းမိလာနှင်းနှင်းခင်ပါလို့ထပ်မံထပ်လောက်ပြီးနှုတ်ခွန်းဆက်တာလိုက်ပါတယ်ကျွန်တော်လည်းအရင်ဆုံးတော့ကျွန်တော်တို့အနေနဲ့ကမ္ဘောဒီးယားဒသင်းထောက်နေနည်းကဘယ်လိုများပုံတော့ဘာပဲဖြစ်ဖို့ချေရေတွေကိုသတိနေရှေးတွေချားသလဲမြေယာခွေနည်းပတ်သက်တဲ့အပိုင်းညီနော်ပြီတော့ပေါ့နော်လောက်ဆက်ဆက်နေတာလေးတွေကိုကျွန်တော်တို့ဆွေးနွေးချင်ပါတယ်ကျွန်တော်တို့မှဆိုရင်တော့ဒါက ဘာဘာဝင်ချင်တဲ့ပတ်သက်တဲ့เนาะကျွန်တော်တို့ကဒီအခိုင်အနဲ့ပဲဖြစ်ပါတယ်ကျွန်တော်တို့မှကမ်ဘောဒီးယားမှာရသည်ပြောင်းလဲမှုတွေကျွန်တော်တွေ့ကြုံနေရတာဖြစ်ပါတယ်ကျွန်တော်တို့ကမ်ဘောဒီးယားဟာဆိုကြရလို့ရှိရင်တော့သတင်းနောက်တည်အခြေအနေကနေပြီးတဲ့အခါမှာပေါ့တော့ကျွန်တော်တို့ဒီ level ပေါ့တော့ဒါကလေ တကယ်ခက်ခဲပါလေကျွန်တော်တို့ကနေပြီးတဲ့အခါမှာအဓိက online media outlet တွေနဲ့ကျွန်တော်တို့အလုပ်လုပ်ကြရတဲ့ရှိပါတယ်ဒါကပြီးတော့ဒါကအဓိကအခါမှဆိုလို့ရှိရင်တော့အိမ်ကနေတစ်ဆင့်ပေါ့နော်ကျွန်တော်တို့ကနေပြီးတော့သတင်းချက်လက်ရရှိရေးတွေနောက်ပြီးတဲ့အခါမှဆိုလို့ရှိရင်တော့ကမ္ဘောဒီးယားမှာအရေးကြီးတဲ့အကြောင်းအရာတွေပြည်သူတွေသိရှိအောင်လေ့ပြတဲ့ပူတွေကိုလည်းကျွန်တော်တို့ကလုပ်နေပါတယ်ကျွန်တော်တို့ရဲ့ platform ကတစ်ဆင့်ဆိုတော့ Cambodia platform Cambodia news.com ဆိုတာလည်းကျွန်တော်တို့လှုပ်ထားပါတယ်အဲ့ဒီမှာဆိုလို့ရှိရင်တော့ online သတင်းဆောင်တွေကိုကျွန်တော်တို့ရာပေါင်းများစွာကိုတင်ပါတယ်လူခွေတွေပသက်တာတွေလွတ်တဲ့ဆိုတော့ပြောဆိုခွေနေများအခွင့် အင်းပဲပသက်တာတွေစပါပတ်ဝန်းကျင်ရောနောက်ပြီးတော့ဒီခါဒီမောက်တော့ဒီအကြောင်းအရာတွေအကုန်လောက်တာမျိုးတွေဖြစ်ပါသေးတယ်။တတိယဖြစ်ပြောမယ်ဆိုလို့ရှိရင်တော့ငွေငေးနဲ့ဆက်ဆက်တဲ့အစိုးရနဲ့ဆက်ဆက်တဲ့အပိုင်းကြီးနောက်ပြီးတော့ချိုးဖောက်မှုတွေလည်းဆိုတော့နုလဲဆိုတော့တတိယဧသာခွင့်နေပသက်တဲ့ချိုးဖောက်မှုနေပသက်တွေကိုလည်းကျွန်တော်တို့ကတင်ပြတာတွေလှုပ်ပါတယ်။အဲ့တော့ကျွန်တော်တို့နေကဒါကိုလည်းပဲနောက်ပြီးတော့ကျွန်တော်တို့ကနေ online မှာလည်းကျွန်တော်တို့လောက်တာမျိုးကျွန်တော်လုပ်တယ်နောက်တော့ပတ်ဝန်းကျင်နဲ့ပသက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့က report လုပ်ပါဒါတတိယနေကိုလည်းရှင်းတာပြီးတက်ဆက်ပါတယ်။ကျွန်တော်ကမ္ဘောဒီးယားအခြေအနေကိုကျွန်တော်အရင်ဆုံးเนาะဆွေးနွေးတာတွေပြောချင်ပါတယ်။ memory မှာဆိုလို့ရှိရင်တော့ဘောနောနောက်က freedom မှာလှည့်လက်ခွင့်อ่ะဘောနောပြောမှာဆိုကြလို့ရှိရောဒီခါက data တစ်ခါတစ်ခါကျွန်တော်နေနေกันပြီးပြောเนาะခွန်เนาะဒါ freedom house ရကွာလှည့်လက်ခွင့်ရှိပါတယ်နောက်ပြီးတော့ဒါကြီးကနောက် press freedom ကတော့သတင်းမီဒီယာတွေလှည့်လက်ခွင့်ကတော့1000 ਨੇ net 33မှာတော်တော်လေးကိုရော့ချလာတာကုနော်သိကြတာလေးရော့ချလာတာကုလည်းတွေ့ရပါတယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာလို့ဟိုနှစ်တပ်ပေါ်လူလက်ခွင်ဆိုလို့ရှိရင်တော့နိုင်ငံပေါင်း300กว่าမှာကျွန်တော်တို့၄3ဖြစ်ပါလေဒါကနေပြီးတော့2016မှာဆုံးတော့ဒီမှာ129ကလည်းအခုတော့140ခုဆိုတော့ဒီမီဒီယာလူလက်ခွင်ကရော့ချလာတယ်လို့လည်းပြောလို့ရပါတယ် internet freedom အကြောင်းပြောမှင်ဆိုလို့ရှိရင်တော့ကျွန်တော်ကမ္ဘောဒီးယားမှာဆိုလို့ရှိရင်တော့ဒီ internet အသုံးပြုသူတွေဟာဆိုကြရလို့ရှိရင်တော့လည်းပဲเนาะကျွန်တော်တို့ကနေ online activity တွေမှာပဲဖြစ်စေ နောက်ပြီးတဲ့အခါမှာဆိုရင်တော့လုတ်တဲ့အပိုင်း၄လေးရှိပါတယ်ဒီအခါမှာဆိုလို့ရှိရင်တော့နောက်ပြီးတော့လည်းပဲเนาะတို့တွေဟာဆိုလို့ရှိရင်တော့ဒါကူလည်းပဲပေါ့เนาะတို့တွေဒီကနေ့ပြီးတော့လည်းပဲလုပ်နေတဲ့အပိုင်း၄ပဲရှိပါတယ် ဒါကူပေါ်တော့ဒါဒီလိုပြောလိုက်မယ်ဆိုကြလို့ရှင်လို့ခင်ဒီလို HRDK နေထဲကနေပြီးတဲ့ခါမှာရုပ်ပိုင်းဆိုင်ရာကို online အားပါထိပါနောက်ဆက်မှုတွေကိုတွေးကြုံကြရတာပဲဖြစ်ပါတယ်သူတို့ဟာဆိုကြလို့ရှင်တော့ဘောနော်ဒီလိုလူခွေနေပဲဖြစ်စေတာမဟုတ်လို့လက်ဆော့ပြောဆိုခွင့်ပဲဖြစ်စေတာလည်းပဲတစ်ထိကြိုက်တဲ့အကြောင်းဖြစ်ပါတယ်ကျွန်တော်တို့ကနေပြီးတဲ့ခါမှာဒီယူကြည့်လိုက်တယ်ဆိုခွဲလို့ရှင်ကျွန်တော်တို့အဖွဲ့စီကမ္ဘောဒီးယားပေါ်တော့တတိနောက်ဖွဲ့ကနေပြီးတဲ့ခါမှာလောက်ခွင့်ထားတဲ့အရာဆိုလို့ရှင်တော့ကျွန်တော်တို့ကအနှဲဆုံးဘောနော်ဖြစ်စင်မောင်း24မှုရှိတာကိုကျွန်တော်တို့တွေ့ရပါဗျာ အဲ့ဒါပြီးတော့ဗောနောအဲ့မှာဆိုတော့နယ်စစ်တေဂျာနလစ်တွေပေါ့နော်လေတဲ့ပါပါတွေသူတို့တွေဟာဆိုခဲ့လုရှင်ရောဒီမှာဒီ2023ဗောနောကိုလာအတွင်းမှာဆိုလို့ရှိရင်တော့ຫມူပေါင်း24၄ရှိပါတယ်အဲ့တော့ online reporter တွေကိုကျွန်တော်တို့ independent media လို့လက်တဲ့ media လူတွေကိုအကုန်လုံးဟာဆိုခဲ့လုရှင်ရောသူတို့တွေလည်းဒါကိုတွေးကြအောင်ကြာတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်အထူးသဖြင့်ဗောနောနောက်ဆုံးကျွန်တော်တို့ကနေပြီးတော့ဒီလွတ်တဲ့ online media ကောင်တွေတိအများဆိုခဲ့လုရှင်ရေ နောက်ပြီးတော့ပေါ့နော်နောက်ပြီးတော့ချိန်ထဲမှာပဲလေပေါ့နော်ကျွန်တော်တို့ကဒီ online မှာနှိမ့် message တိဘတ်တော့ share တဲ့ online မှာအနိုင်ချင်တာလေတွေ့ရပါလေနောက်ပြီးတော့ online media license ၅ခုကိုလေဒါနေပြီးတော့တင်းတင်းတင်းဝင်ကြီးတင်းနေပြချိုင်းဝင်ကြီးဘဏ်ခါးလေးပြီးတော့ရှုပ်သိမ့်ရပါလေကိုကနေပြီးတဲ့အခါမှသူကအ के လုံးနိုင်ဖို့အတွက်ဆိုလို့ရှိရင်တော့ media license ကိုဝင်ကြီးတင်းနေအနည်းပြဝင်ကြီးဘဏ်ခါးလေးကျွန်တော်တို့ကတင်းသွင်းရတာဖြစ်ပါတယ်အဲကြောင့်ကျွန်တော်ရုပ်သိမ်းခင်ခင်ရပါလေ လုံးလုံးမဲ့စုခဲ့လို့ရှိရင်တော့အစိုးရကအခြေနေဖူးဆိုလို့ရှိရင်တော့ကိုရဘိုလိုနှုတ်တာကိုမကြိုက်ဘူးဆိုခဲ့လို့ရှိရင်တော့တို့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့အဲ့ဒါကိုလိုက်စစ်ကိုတို့တိုးမပေးတဲ့ပြဿနာမျိုးလေးရှိတာကိုလည်းတွေ့နိုင်ပါတယ်။နောက်ပြီးတော့ကကျွန်တော်တို့ကနေပြီးတဲ့အခါမှာအင်တာနက်ပေါ်မှာတော့ကျွန်တော်တို့ကိုချိလိုက်မယ်ဆိုလို့ရှိရင်တော့ခမဝက်ဘ်ဆိုဒ်ရော59ခုကိုနေပြီးတော့ ISP ကနေပိတ်ထားတာကိုကျွန်တော်တို့တွေ့ရပါတယ်။ကဘိုရီးယား ISP ကပိတ်ထားတာဖြစ်ပါလေ။အဲ့ထဲမှဆိုလို့ရှိရင်ဝက်ဘ်ဆိုဒ်တွေလည်းပါပါလေ။နောက်ပြီးတော့ဂျီလို နောက်ပြီးတဲ့အခါမှာ solution တော့ချိန်လဲပါပဲအဲ့တော့ဒီမှာဖြစ်စင်နေအရေးကြီးလိုက်မယ်စုခဲ့လို့ရှိလေပဲเนาะကျွန်တော်စိတ်ခေါ်မှုတွေရှိတာကိုလည်းတွေ့ရပါပဲကမ္ဘောဒီးယားတွေနောက်တွေအတွက်ကိုလည်းတွေ့ရှိရတဲ့စိတ်ခေါ်မှုတွေလည်းရှိပါတယ်နောက်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့ ဒါခူလေပေါ်ချော်တူဖြစ်စင်နေဟာဆိုလို့ရှိတယ်ချာတော်တရားမြန်လေးတွေ့ကြုံနေရတဲ့အပိုင်းလေးပဲရှိပါတယ်ဥမာဆိုခဲ့လို့ရှိတော့ကျွန်တော်တို့ကနေပြီးတဲ့အခါမှာပေါ့နော်ဒါ VOD media outlet ကလည်းဆိုင်ပါတယ် media ကနေပြီးတဲ့အခါမှာတက်တော့နဲ့ပတ်သက်ပြီးတမတော်မှဖြစ်တဲ့တက်တော့တထုံထုံနဲ့ပတ်သက်ပြီးတော့ပေါ့နော်တဘာဝပပုချင်းကောက်ွက်ထိန်သိမ့်ရေးဒေတာတစ်ခုမှာတက်တော့ထုံးလို့မျှရှင်လေးမှုလုံးနေတယ်ဆိုတော့ aku ပြောတာပဲဖြစ်ပါတယ်သူတို့ဟာဆိုလို့ရှင်ဖနွန့်ပန်မှာပေါ့နော်အဖန်းခံကြရပါတယ်သူတို့ကနေပြီးတဲ့တော့အိမ်မှာ VOD ကတဲ့ရင်တော့9ရောက်ပါသွားပါတယ်နောက်ပြီးတော့9ရောက်ရဲနောက်ပြီးတော့တဘာဝပုချင်းဆိုင်ရောက်ခဲတဘာရကနေပြီးပြီးတဲ့ အမှတို့ဘဘုံးချစ်တက်ချောလို့လှူချားသူတွေဟာဆိုခဲ့လို့ရှင်တော့သူတို့ကိုအဖမ်းခံခဲ့ရပါတယ်ဒါ2021မှာသူတို့ကနော်သူတို့ကနေပြီးတော့9လီလောက်ဖန်ဆီခန့်သိသိခံရပါတယ်အ திக ားပါလေဆိုတော့သူတို့ကအ திக ားလုသွားတာကပေါ့နော်တက်တော့မှခုနပြောနေဓမောင်းတောင်မှာရှိတယ်တဘာဘုံးချစ်ထင်းသိသိယဉ်နေမြေမှာလုသွားတဲ့ပတ်သက်တော့သတိရေးတဲ့ပတ်သက်ပြီးတော့ဖန်ဆီခံခဲ့ရတာဖြစ်ပါတယ်နောက်ပြီးတဲ့ခါသူတို့ကိုနော်ဒါကနေပြီးတော့ဓမောင်းတောင်မှာသူတို့ဖမ်းပါတယ်ဖမ်းပြီးတဲ့ခါပမနက်ကဖွင့်တာဖြစ်တယ်ပြီးတဲ့ခါမှာဆိုခဲ့လို့ရှင်တော့ እና ပြည်လူခွေ UI မှာရှိရလူပြည်လူခွေရုံခါလေးပေါဝင်ပြေးတဲ့နောက်ပြည်လူခွေဖွဲ့စည်းတဲ့အနေနဲ့ဝိုင်းပြီးတော့ပြောပေးတဲ့အခါမှာဆိုတဲ့၄00တွေနဲ့เนาะအတက်ကြလှရှာသူတွေကိုပြန်ပြီးတော့သူတို့ကလှုပ်ပေးခဲ့ပါတယ်။နောက်ဖြစ်စဉ်တစ်ခုပြရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကနေပြီးတဲ့အခါမှာဆိုတော့တိုက်ခွန်ကုမ္ပဏီတစ်ခုပါသူတို့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့လေဒီလိုတဘာဘဘဘนาะသူအနည်းငယ်ခဏနေပြီးတော့ AD ဒေသပိုင်းနေမှာစုပ်ခဲ့လို့ရှိရင် time time ဒေသမှာသူတို့ကမျိုးရဘောင်းကိုအနေနဲ့ပြီးတော့ထောင်းထောင်းထောင်းတစ်ထောင်ဂျောဟက်တာဂျောရခဲ့ပါလေ။ကဲရွေးတဲ့ဒေသမှာဖြစ်ပါတယ်။ အဲ့တိုင်ကွန်ကုမ္ပဏီဟာဆိုကြလို့ရှင်ဒီကတထောင်ကျော်ခက်ခက်တထောင်ကျော်ကိုရခဲ့တာဖြစ်ပါတယ်သူတို့ကနေပြီးတော့အဲ့နေရာဒီမှာမျိုးပြိပက္ခတွေနဲ့ဖြစ်နေတာလည်းဖြစ်ပါတယ်အားချောင်းမှုလို့တော်တော့တော့တက်ကြွလို့ရှားသူတွေအနေနဲ့ကနေပြီးရခါမှာဒါကဘောတော့ကျွန်တော်တို့ကနေပြီးတော့ခါမှာဆိုလို့ရှင်တော့เนาะဒါကမျိုးကိုတော်ဘာလို့မလဲဆိုတော့အခါပေနေတဲ့ကိုသူတို့ကနေပြုလို့ဖို့စ조사တာဖြစ်ပါတယ်သူတို့ဒီနေရာကဒါကလဲပဲပေါ့เนาะ ก็เอาลงด้วยกูปอนะถ้าเกิดนี่ปิ้วไอ้มโคมูนี่ก็หนีไปเลยแล้วกูหนีด้วยลูกก็มาဖြစ်ด้วยแล้วจ่างหลอพยายามก็เลยถ้าขัดแข็งจีပါเลยดีมากมีเนี่ยปัดแต้มสุกแก่หลูရှင်เนาะอุทุทะพินปอนะจรเรานี้เนี่ยก็ดีโหลดีโหลอธิกปอนะติแกกูจรเรานี้เนี่ยก็คว่ําปี้နိုင်หมู่เนี่ยปัดแต้มสุกแก่หลูရှင်ย์คอมมูนี่ดิฮะคอมมูนี่ดิฮะสรุษชัยไต้กงนี่ปอนะคนเราပြောได้ติแกคอมมูนี่จีดิมาสรุษหลูရှင်อะดีมาปอนะ အစိုးရဘက်ကနေပြီးတဲ့အခါမှာခုနပြောတဲ့အမေနဲ့ပတ်သက်လို့ရှင်တော့တို့အနေနဲ့ကနေပြီးတော့ရှာနေကြတာကိုလည်းတွေ့ရပါတယ်ဒီမှာအများစုကပြောမယ်ဆိုလို့ရှင်အစိုးရအခွဲကိုပေးနေတာကိုတွေ့တယ်ဒါကြောင့်နောက်ပြီးတဲ့အခါမှာစုခဲ့လို့ရှိရင်လည်းပဲနောက်ပြီးတဲ့အခါမှာတို့တို့ဟာလေဆိုလို့ရှင်တော့တို့တို့ဒီအစိုးရခဏလေးပြေဒီကိုရရှိကြလို့တွေ့ရပါတယ်ကမ္ဘောဒီးယားအစိုးရဆုခဲ့လို့ရှင်တို့ကိုပေါ့နော်ဒီခါလေးအထူးအဖြစ်တော့ခုနပေးနေတာပေးနေမျိုးလေးကိုတွေ့ရပါတယ်နောက်ပြီးတဲ့အခါမှာဆိုလို့ရှင်တော့ဒီမှာဒီလို ဒီတော့ပြီးတဲ့အခါမှာ solution အဲ့ကုမ္ပဏီကြီးတွေဟာ solution တော့တင်ပြမယ် solution တော့ဒါထိုင်နေကဲမှာကုမ္ပဏီကကုမ္ပဏီကြီးတွေဖြစ်ပါတယ်။နောက်ပြီးအဲ့ကိတမင်းပေးတဲ့ကုမ္ပဏီကြီးတွေဟာစုခဲ့လို့ရှင်တခြားသောတရုတ်ကုမ္ပဏီနဲ့ပေါင်းပြီးတဲ့အခါမှာလောက်တာရှင်တရုတ်ကုမ္ပဏီအပြင်ကကုမ္ပဏီပေါင်းပြီးတော့လေတို့ကနေပြီးတဲ့အခါမှာလောက်ကြလဲ solution တော့သူတို့တွေစီเนาะပြီးတဲ့အခါမှာ solution ဆီမာသူတို့တွေကနေပြီးတဲ့အခါမှာเนาะဆေးဆမ် solution ရေးရက်ဆက်စီမန်ဂိမ်းယူတို့လောက်တာလဲဖြစ်ပါဒီရက်ဆက်စီမန်ဂိမ်းဆိုတာဟာလည်းပဲတေသခံပြည်သူပေါ်များဆိုအထူးအခွင့်အရေးဖြစ်စေတယ် ဟုတ်လုပ်ငန်းတွေပဲလည်းဖြစ်ပါတယ်ဒါနောက်ထပ် case တခုလဲကျွန်တော်တင်ပြခြင်းပါတယ်အဲ့နောက်ဖြစ်စဉ်တခုကတော့ဒီလိုပေါ့နော်တိုက်ကုန်းရဲ့အဒီတလူပေါ့နော်ဒီတထေကြီးရဲ့တက်ခရိုနီရဲ့တာဟာဆုတ်ခဲ့လို့ရရှင်လဲဘုတ်တမ်ဆက်ကောဆိုရဲအမျိုးသားဥယျင်မှာအမျိုးသားဥယျင်မှာဆိုလို့ရှိရင်တော့ ဒါကကောက်ကောက်မှရှိတဲ့ပြည်နယ်မှရှိတာဖြစ်ပါတယ်အဲ့ဒီမှာလည်းပဲရဘာ site ဖြိုးအတွက်ဆိုပြီးတော့အခါမှ hectare ပေါင်း6234လေးခုရခဲ့ပါတယ်ဒါကကောက်ွယ်ထားတဲ့နေရာဖြစ်ရပါလိမ့်မယ်ဒါပေမဲ့တော်တော်လေးပဲသူကနေပြီးတော့ဒီလိုတချို့လွှတ်ရှားသူတွေအနေနဲ့ကနေပြီးတော့အဲ့ဒီပုံမှန်လည်းတချို့လွှတ်ရှားသူတွေစစ်နာပြမှုတွေတတ်မှုတွေပြောဆိုမှုတွေတည်းရပါတယ်နောက်တစ်ခုတဘာပတ်ဝန်းကျင်ွင့်ကြီးဌာနကကြပြတ်တော့လဲပါတယ်ဆိုလို့ရှိရင်တော့နော်သူကနေပြီးတော့မှပေါ့နော်သူကပြည်နယ်တခုမှကျွန်တော်တို့ပြည်နယ်တခုမှဆိုလို့ရှိရင်တော့ဒါကကာမောရီယာနိုင်ငံအရှေ့မြောက်ပိုင်းမှာရှိတဲ့ပြည်နယ်တခုမှဖြစ်ပါတယ် အဲ့ဒါကဖာလုပ်တဲ့ဆိုတော့သူကနေပြီးတော့အခါမှာဒီလိုပေါ့နော်တဘာပဝင်ကျေဆိုင်ရာနောက်ဌာနရဲ့ရုံးကူပေါ့နော်ဒေသခံပြည်သူတွေကအမီရှိုးပြလိုက်ခဲ့ပါတယ်အဲ့အတွက်ကြောင့်သူကပဝင်ကျေကဝန်ကြီးဌာနကလေကိုယ်တိုင်တောင်တောင်းမရဘူးပြောသူတို့ကသုံးရတီတီဆန္ဒပြပါတယ်သူတို့ရဲ့တဘာပဝင်ကျေကိုကောက်ွယ်ဆောက်ရှောက်ပေးဖို့အတွက်ကိုမြို့ရလူလူကောက်ွယ်ပေးပါလို့သူတို့ဆန္ဒပြလိုက်တာသူတို့ရဲ့စိတ်တော်ဖြစ်တယ်အဲ့ဒါကိုဆိုတော့ကောက်ွယ်ပေးဖို့သူတို့တောင်းဆိုပါတယ်တောင်းဆိုတဲ့အခါမှာဆိုလို့ရှိရင်သူတို့စိတ်တွေဆိုးပြတဲ့အခါမှာဆိုလို့ရှိရင်တော့ ငါကူပေါ်တော့တို့ကနေပြီးတဲ့အခါမှဆိုလို့ရှိရင်တော့သူကနေပြီတော့လည်းပဲငါကူလည်းနော်လောက်သွားတော့ကိုလည်းတွေ့ရပါလေအဲ့ခါမှဆိုလို့ရှိရင်တော့ဒီမှာပေါ့နော်ဒီ case ဝင်မှုတီးပြီးတဲ့အခါမှဆိုလို့ရှိရင်တော့တရားနှောက်တယောက်ကနေပြီးတဲ့အခါမှငွေညိဌာနာကနေပြီးတော့ ဒါပါပုံကြီးစံနာကလည်းသတင်းထောက်ကိုပါတို့ဆစ်စေးတာကိုတွေ့ရပါလေအဲ့ဒါကဆိုလို့တို့ကနေပြီးတော့ဂျာနယ်လစ်ကနေပြီးတော့သတင်းထောက်ကလည်းပဲပေါ့နော်ဒီလိုဒီသားခံ리고အထီလိုတို့တို့ရုံးကိုပြီးရှိုးတဲ့နေရာမှာဒါအပါဝင်တယ်လို့တို့ကတန်းချရှိတဲ့ကြောင့်ခေါ်ယူပြီးတော့မင်းမြန်အောင်ကိုလည်းဆစ်စေးတာကိုလည်းကျွန်တော်တွေ့ကြုံရပါတယ်တခြားနောက်ထပ်ဖြစ်စဉ်တစ်ခုပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာသတင်းထောက်တွေကနေပြီးတဲ့အခါမှာ တတော်ရှည်နေတာတွေတတော်မြေရှင်ပြည်နာတွေမြေယာပြိပက္ခတွေတင်းထောက်တွေကတင်းနေရေးချပါလေဒါကြောင့်မို့လို့တင်းထောက်တွေမှာဆိုလို့ရခြင်းလည်းအများကိုမကြခဏကိုပေါ့နော်တို့ကနေပြီးတဲ့အခါမှာချိမ့်ချက်ခံရတာမြေကိုလည်းတွေ့ဂျုံရပါဗျဥမာဆိုခဲ့လို့ရှင်တော့ပေါ့နော်ကျွန်တော်တို့ဟာနေပြီးတဲ့အခါမှာဒီလိုပေါ့နော်ကျွန်တော်တို့အနေနဲ့ကဒီလိုထိနေဆော့ဆော့မှုနဲ့ပြသက်ပြောမယ်ဆိုလို့ရှင်တော့ My Life Alliance ဆိုတဲ့ကျွန်တော်တို့ NGO ဖွဲ့လေးတစ်ခုရှိပါတယ်သူတို့ကဆိုခဲ့လို့ရှင်ဒီဖြစ်ဆင်မှာပေါ့နော်တို့ကဖြစ်ခဲ့တာကကျွန်တော်တို့ ပြောမယ်ဆိုလို့ရှိရင်တော့ကမ္ဘောဒီးယားမှာရှိတဲ့ဒါကနေပြီးတဲ့အခါပူဆန်ကျောင်းမှာရှိပူဆန်ဂူဆန်ဒေသမှာရှိတဲ့ကျွန်တော်တို့ဖြစ်ပါတယ်အဲမှာကမ္ဘောဒီးယားသတင်းထောက်တယောက်ကနေပြီးတဲ့အခါမှာတို့ဆုံတဲ့ဆစ်စစ်မှုသတင်းတစ်ခုတင်ပြခဲ့ပါတယ်တင်ပြတဲ့အခါမှာဆိုလို့ရှိရင်တော့တို့တွေကပေါ့နော်နောက်ပြိတော့မကောက်ဘူးဒါကိုပေါ့နော်တို့ရဲ့သက်ဆိုင်ရာ နေ no, solution, no. ာ်ဒ no, ီမ no, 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 ှ no, the, the no, mm ာဆိုလို့ရှိရင်တော့ Wildlife Alliance ဆောက်ဝင်နေတာပေါ့လို့စောင့်ကြည့်တဲ့သတင်းတွေရေးတာဟာဆုံးသစ်စစ်စစ်တာဟာဆိုလို့ရှိရင်တော့လူလတ်ဆောင်ပြင်းပြဖွဲ့အဖွဲ့စီလူလတ်ဆောင်ဘိုးဘော်ပြောဆိုခွင့်လေးကိုချုပ်ဖောက်တဲ့ဆိုအေးအေးမှုလေးတွေလဲရှိခဲ့ပါတယ်အဲတော့ Cambodia သတင်းထုတ်တွေကပေါ့နော်စူးစားပြီးတဲ့အခါမှာပေါ့နော် Editor တွေကကိုယ်လုံးဟာဆိုလို့ရှိရင်တော့ Wildlife Alliance ကနေပြီးတဲ့အခါမှာ NGO ကနေပြီးတဲ့အခါမှာ Reporter ကနေပြီးတဲ့အခါမှာပေါ့နော်ကျွန်တော်တို့က Interview တွေလုပ်ပါတယ်နောက်ပြီးတော့ကျွန်တော်ထောက်ထားတဲ့အများကြီးတွေသတိထောက်ထားတဲ့အများကြီးယူပြီးမှကျွန်တော်ဆောင်းပါးထဲမှာရေးပြရတယ်နောက်ပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကနေပြီးတော့ ဖြစ်လာလေဆိုတော့အက်ဒီတာကိုเนาะကျွန်တော်တို့ကနေပြီးတဲ့အခါမှာ while line ကဆေးပြီးတဲ့အခါမှာတို့ social media မှာတို့ဟိုတုတ်ပါထုတ်လာတဲ့အခါသူတို့ကနေပြီးတော့သတင်းထောက်တွေကိုဝေဖန်တာဖြစ်တယ်။နောက်ပြီးတော့ဖြစ်တဲ့အခါမှာပေါ့เนาะညောကျွန်တော် new media အခါပေါ့ပြသနာရှာဆိုတကယ်ကတို့ကတကယ်အဲ while line analysis ဆိုတဲ့အဖွဲ့က NGO ဆိုမဲ့တို့ကတကယ်ကစစ်တဲ့လေဝစစ်တဲ့သူဝန်ကြီးဌာနနဲ့ပေါင်းပြီးလုပ်တာဖြစ်ပါလေ။အဲ့တော့ဒါဝန်ကြီးဌာနကလုတ်နေတယ်။ဒါဂွန်ဂိုလိုအခွင့်အရေးဖြစ်နေပါလေ။အဲ့တော့တို့ကတကယ်ကနေပြောမယ်ဆိုလို့ရှိရင်တော့တပပဝန်ကြီးထိန်းသိမ်းရေးအတွက်ဆိုဒီသက္ကေအင်ဒီယိုမီးရှုတ်ခဲ့တာရှိပါလေ။ အဲ့ဒီကျွန်တော်တို့သတင်းမြေကြီးခဲ့မှာကိုပဲသူကနေနောက်ပိုင်းမှာကျွန်တော်ကမ္ဘောဒီးယားကျွန်တော်ရိကမ္ဘောဒီးယားညူကိုညူသတင်းဒါကိုသူကဆလိုင်းရေးလာပါတယ်ရေးလာတဲ့အခါမှာဆိုလို့ရှင်တော့အက်ဒီတာစီကိုတော့နောက်ပြီးတော့ခါကိုစာပြွေးဝဥကြီးဌာနဆရာကြီးကျွန်တော်တို့စီကိုစာရေးစာဖို့တာကိုလည်းကြုံအောင်ပါတယ်ကျွန်တော်တို့ဒီသတင်းနေဝိုင်းတစ်အလိုက်ဆရာပတ်သက်တဲ့သတင်းတွေကိုကျွန်တော်တို့တင်တာအကြောင်းမဟုတ်လို့ကျွန်တော်ဒါကနေသဘောဝပပွင့်ကြီးနေပတ်သက်ပြီးတော့ဆက်လက်ပြီးတော့စာပြွေးနေပတ်သက်ပြီးတော့ရေးလာတယ်ဟာဆိုလို့ရှင်တော့ဘောတော့ကျွန်တော်တို့ကပြောတာက အတိလိုတက်ကြွလှရှားသူတွေကနေပြီးတော့သူကဆိုတော့ဒီလိုတက်ကြွလှရှားသူကသူ့ရဲ့ social media ပေါ်မှာလည်းရေးပါလေရေးပြီးတင်းတဲ့အခါမျိုးမှာဆိုခဲ့လို့ရှိရင်တော့ပေါ့နော်အဲ့မှတွေဘလို့ဖြစ်လာလဲဆိုတော့အဲ့ထက်မှာဝင်ကြီးဝင်ကြီးရဲ့နာမည်လည်းပါွားရယ်ပါွားသွားတဲ့အခါကျတော့အခါဆက်ပြွေးဝင်ကြီးခါကားတွေပါပြောလာတယ်ဆိုတော့ဒီတဲ့င်းကိုဖယ်ရှားပေးပါဝင်ကြီးရဲ့နာမည်ကိုဖယ်ရှားပါလို့ပြောဝင်ကြီးနာမည်လည်းပါသွားတဲ့အတွက်ကြောင့်လို့ဖယ်ရှားပေးဖို့တွေပြောလာပါတယ်ကျွန်တော်တို့ကနေပြီးတော့ဒါမဟုတ်လို့ရှင်းပေါ့နော်ဒါကနေပြီးတော့ တို့ပြောမယ်ဆိုလို့ရှိတော့ဒါအစိုးရထုံဆံမှာပဲသူကနေပြီးတဲ့ခါမှာဒီမိုကရေစီကိုညအရမ်းမှာတို့နေတယ်ဒါမချစ်သုံးခုတွေ့လောက်တာမျိုးဖြစ်တာ2023ကဖြစ်ခဲ့တာပါ။သူတို့ဝင့်ကြီးနေမဲ့ပါလို့တွေ့ဆိုဖေရှားခိုင်းတာမျိုးကျွန်တော်တွေ့ကြုံရပါတယ်။ဒါနောက်ထပ် case တစ်ခုဖြစ်ပါတယ်။သူကနေပြီးတော့သူအန်ကောဝက်နာမှာရှိတယ်ဒေသခံပြည်သူတွေအန်ကောဝက်နာမှာနေတဲ့လူတွေဟာဘောနောအက်စရာလို့နော်ကျွန်တော်တို့အဲ့နေရာကိုကျတော့အက်စရာရီကနေအော်သော်ရီကနေပြီးတော့ထိ ंछ ုတ်တာဖြစ်ပါတယ်။အဲ့တော့ဒေသခံပြည်သူတွေဟာဆိုလို့ရှိရင်နော် အဲ့ဒီမှာပေါ့တို့တို့ကိုဆိုလို့ရှိရင်တော့ဖယ်ရှားခံရပါတယ်အန်ကောဝဲဖျားကြောင်မှနေရတူတဲဆိုပြီးတော့နောက်ထပ်ကီလိုမီတာ50လောက်ဆီအန်ရီကနေဝေးတဲ့နေရာမှာသွားပြီးတော့တို့တို့ကိုနေခိုင်းပါတယ်အဲ့တော့အခါမှကမ္ဘောဒီးယားတည်နှောက်တီကနေပြီးတော့တို့တို့အေချောင်းကိုတို့တို့အခြေအနေကိုသွားကြည့်ပါတယ်တို့တို့ကြောက်ရွှေပြောက်ရဲတူတွေအနေထားနေမလို့အခြေအနေတွေရှိနေတယ်လေပေါ့တော့ကျွန်တော်တို့ကနေပြီးတော့ဒီလိုအစရာ Authority ကနေပြီးတော့အထူးတူတွေကိုရွှေပြောက်နိုင်ဖို့အတွက်ဘလိုလေးပြင်ဆင်ပေးပါသလဲနောက်ပြီးတော့ နောက်ပြီးတော့ချိန်ထဲမှာပဲနောက်ပြီးတော့ပေါ့เนาะအိမ်မအိသွားရောက်ရတဲ့မြို့သိနေရာတွေမှာကောเนาะဒါကရေနှုံမြောင်းတွေဘယ်လို၄ရှိပါသလဲပညာရေးတို့ကျန်းမာရေးတို့ဟိုက်ဂရိုရှိပါသလဲဆိုတော့ကျွန်တော်တို့သူတွေတော်တော့လုပ်ပါတယ်လုံထတဲ့ခါမှာဆိုကြရလို့ရှိရင်တော့တကယ်ကအိမ်နေရာမှာဘာမှကိုမရှိတာမျိုးလည်းတွေ့ရတယ်ဒီအကြောင်းကိုလည်းကျွန်တော်တို့က report တင်လိုက်ပါတယ်တင်လိုက်တဲ့ခါမှာဆိုလို့ရှိရင်တော့တင်းင်းနဲ့တင်းပြန်ကြိုင်းဝင်ကြည့်ထမ်းတာငွေကြီးဟောင်းဟာဆိုလို့ရှိရင်တော့သူက तू ဟာသေခဲ့လို့ရှင်တော့ကျွန်တော်တို့ရဲ့ဘာနော်ပုံတွေကျွန်တော်တို့ရဲ့ဇလန်းတွေကိုမာလောက်တယ်ဆိုလို့ရှင်တော့ तू ဟာနေပြီးတော့ပုံနှိပ်တယ်ပုံနှိပ်ပြီးတဲ့အခါမှာဆိုလို့ရှင်တော့သူတို့ဟာနေပြီးတော့အစိုးရကနေပြီးတော့လောက်ထားတယ်ပုံဒေသနဲ့ပတ်သက်တဲ့ပုံတွေနှိုက်ရှင်ကြည့်ပါတယ်နှိုက်ရှင်ကြည့်ပြီးတဲ့အခါမှာဆိုရင်တော့ तू ဟာနေပြီးတဲ့အခါမှာဘာလို့ခုစ조사လဲဆိုလို့ရှင်တော့ ဒီမှာပေါ့နော်အိမ်မှာရှိတယ်ကမ္ဘောဒီးယားကသတင်းမီဒီယာမှာပါတယ်ပုံရ냐မဟုတ်ပါဘူးဆိုတော့နှိုင်းရှင်းပြရည်ဆိုတော့ပြောပါတယ်ဆိုတော့အစိုးရကပေးတဲ့ပုံတွေကတပြွို့ဖြစ်တယ်သူကနေပြီးတော့ဒီ report ဟာမှောင်းရင့်နေတယ်ပေါ့နော်အထူးအားဖြင့်တော့တကယ်မြေပြင်အခြေအနေကိုကျွန်တော်တို့ကပုံတွေရိုက်ပြီးတော့သတင်းတင်တော့ကိုမဟုတ်ပါဘူးလို့တို့ကလည်းပါလေနောက်ပြီးတော့ level ဝန်ကြီးဌာနကနေထုတ်ပြလာတဲ့ထုတ်လာတဲ့ပုံတွေကကြာတော့ပေါ့နော်တို့ကလည်းပြတဲ့ခါမှအခုလက်ရှိ အခြေအနေဟာပေါ့နော်ဒါဒေသကပြည်သူတွေရဲ့လက်ရှိအခြေအနေဟာကောင်းပါတယ်ဆိုပြီးတော့တို့ရကဘာမှအခုပြဿနာတွေမပြဘဲနဲ့ပေါ့နော်ဘယ်နေအားလာလဲဆိုတော့မပြောဘဲနဲ့ဟိုမကောင်းတာမျိုးတွေမဖက်ကောင်းတဲ့ဟာတွေကိုပဲဆိုတော့ရွေးပြီးတော့ပြင်မိကာပါလုပ်ပြီးတော့ပြင်ရေးတဲ့ဟာမျိုးကိုလည်းတွေ့ရပါတယ်နောက်တစ်ဖြစ်စဉ်တစ်ခုမှာဆိုလို့ရှိရင်တော့ဒီလိုကျော်ပတ်ဝန်းကျင်ညဉ့်ညံ့မှုတွေပတ်သက်ပါအဲ့ဒါကဘတ်တာဘောင်းမှာဖြစ်တာပါတယ်ဘတ်တာဘောင်းဆိုတော့ကနေထိုင်းနေဆဲနဲ့နီးတဲ့ပြည်နယ်လဲဖြစ်ပါတယ်အဲ့ဒီမှာဆိုကြလို့ရှိရင်တော့အဲ့ဒီမှာတရုတ်ကုမ္ပဏီတွေအများစုက ठी လည်ကိုအများကြီးကိုတို့ရကယူထားတာကြာဖြစ်ပါတယ်ကျွန်တော်တို့ကနေ ဒီဘောဆမှုစုံသွားနေပြီတဲ့ခါမှာကျေကျွညက်မှုတွေဖြစ်နေတယ်ဆိုတော့ဘာပပဝကြီးထိခိုက်နေတယ်ပေါ့နော်ဆိုတော့ပြောမိတယ်ဒေသခံကောင်းဆောင်တီးကညှစ်ဆံပါလေသော်မဟုတ်ဘူးလို့ပြောပါတယ်ဒါ fake news ဖြစ်တယ်လို့ပြောပါတယ်စုံတဲ့စစ်စစ်မှုတွေမဟုတ်ဘူးဘာမှမဟုတ်ဖဲတဲ့ဒီကုံစစ်မှုစုံကြောင်းမဟုတ်ဘူးမိအားထိခိုက်မှုတွေဖြစ်နေဆိုတော့မဟုတ်ပါဘူးဒီတဲ့နော်ကိုတည်င်းကိုလည်းမှမပြီးတော့နောက်ပိုင်းမှကြာမှဖြစ်လာတယ်ဆိုရင်စုံစမ်းစစ်ဆေးကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့သူတို့ကနေပြီးတဲ့ခါမှာဒေသခံနေရာนี่ပြီးတဲ့ခါမှာအဲ့ခါမှာတော့ပေါ့နော် ကွန်မဏီကိုအထူးလို့ပေါ့သွားပဝွင့်ရှင်ကိုထိ kait စရတဲ့အတွက်ကြောင့်ထံကိုတန်းရိုက်တာမျိုးတွေပဲလုပ်ခဲ့ပါတယ်။သူကနေပြီးတော့ဒီလိုရှင်းကိုညှင်းနေစေတဲ့အတွက်ကြောင့်ငွေပေးပေးစေဆိုတာတော့နောက်ပိုင်းမှဖြစ်လာပါတယ်။ဆရာကြီးတက်မိနစ်ပဲကျန်ပါတော့တယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ပြောမယ်ဆိုကယ်လို့ရှိရင်တော့ကျွန်တော်တို့ကပြောမယ်ဆိုရင်တော့ဖြစ်စဉ်ကြီးကတော့အများကြီးပဲရှိပါတယ်ဒီဖြစ်စဉ်တစ်ခုကဆိုကယ်လို့ရှိရင်တော့ကျွန်တော်တို့တက်တော့ကောက်ကွယ်ဆောက်ရှောက်တက်ချလို့သာတူတူပဲဖြစ်ပါတယ်။သူကနေပြီးတဲ့အခါမှာသူကနေပြီးတော့ဘောနော တူကမောရီယာတရားရုံးမှာအကိုတွေ့ကြုံခဲ့ရဖြစ်ပါတယ်။တူကหนีပြီးတဲ့ခါမှာပေါ့နော်။တူကလေသူ့ကိုနိုင်ငံတကာစုရပါလေ။ဆွေချန်နိုင်ငံတကာစုရတဲ့ခါမှာသူ့သွားခွင့်ပေးပါ၊စုသွားခွင့်ပေးပေးဆိုတော့အကိုခွန်းတောင်းပါလေ။ဒါပေမဲ့အဲ့ဒါကိုညှဉ်းဆဲကြတာကိုလည်းတွေ့ရပါတယ်။မလို့အဖုလို့ညှဉ်းဆဲကြတာပဲဖြစ်ပါတယ်။ဒါ၄ဟာဆိုရင်တော့ဒီလိုပေါ့နော်။ကျွန်တော်တို့ကနေပြီးတော့ဒီလိုဒီစိတ်ကုမှုတွေဂျားတွေကနေပြီးတော့ကျွန်တော်တို့ဆက်ပြီးတော့ဒီတဲ့နေကိုကျွန်တော်ရေးညာပဲလည်းဖြစ်ပါတယ်။ကျွန်တော်တို့နေလည်းကနေပြီးတော့ဘလို့များကျွန်တော်လုံးနိုင်မလဲ။ဒီပြဿနာဖြေရှင်းနိုင်မလဲ။ဆိုရင်ဒီနေ့နေကိုအမြင်နဲ့အကိုကျွန်တော် လို့ရှိတယ်ဘာလို့ရှင်နဲ့ပတ်သက်ပြီးတော့မြန်မာနဲ့ပတ်သက်ပြီးတော့လုံနေတယ်ဆိုပြေလောက်တာမျိုးတွေရှိပါ။အခုပြဿနာကဘာလဲဆိုတော့ဥပဒေတွေရှိပါတယ်။ဥပဒေမှုခြမ်းတွေအခုလက်ရှိလုပ်နေတာပါ။ဒါတွေကိုလေကျွန်တော်တို့အများဆိုဆွေးနွေးပါတယ်။သတင်းမီဒီယာတွေရဲ့အလုပ်တွေကိုအများဆိုအထူးအနိုင်ဥပဒေမျိုးတွေမှာ cyber crime เนาะဥပဒေမှုခြမ်းတွေဒါမှမဟုတ်လေ cyber လုံခြုံရေးဥပဒေမှုခြမ်းတွေနောက်ပြီးတော့ကိုဘိုင်း chat သတင်းပြင်နာချက်လက်တွေကောက်ဆောက်ဥပဒေတွေဟာဆိုရင်တော့ဒီမှုခြမ်းတွေဟာဆိုတော့ဒါသတင်းထောက်တွေကိုပြတ်မှတ်ထားနိုင်တဲ့ဥပဒေဖြစ်ပါတယ်။ဒါကအတ္တရကိုသတိထားမဲ့အပိုင်း ဥပဒေတွေကိုပြင်ဆင်ဖို့အတွက်ကျွန်တော်တို့တောင်းဆိုနေတဲ့အပိုင်းတွေပဲဖြစ်ပါတယ်။ဥပမာအဲဒီထဲမှာပါတဲ့ပုံတော့ကျွန်တော်တို့ဥပဒေပေါ့နီးဥပဒေတွေကိုလည်းဖြတ်သိမ်းဖို့ဥမာဆုပါလို့ကျွန်တော်တို့ကလည်းလက်မချစ်စစ်တိပ္ပံတော့တူကနေအဆိုးရွားပဲဖြစ်စေတာဘီရင်ကိုပဲဖြစ်စေထိပါရာရေမပြောရဘူးဆိုတာမျိုးတွေဖြစ်ပါတယ်။အဲဒါကသတင်းထုတ်တွေကိုတခါပေးနိုင်တဲ့အပိုင်းပဲဖြစ်ပါတယ်။တချို့တော့ပုံတော့တူကနေပြီးတော့ National Internet Gateway ဥပဒေတွေမှာပါတဲ့ဟာတွေဆိုသတင်းထုတ်တွေမီဒီယာတွေကိုပါဒါကတို့ခပေးနိုင်တယ်ဆိုပြီးလွတ်လပ်နိုင်တာမျိုးတွေထည့်သွင်းထားတာဖြစ်ပါတယ်။ဒီဥပဒေကတော့ကျွန်တော်တို့ကလည်းပြင်ဆင်ဖို့အတွက်ပြောထားပါတယ်။ဥမာပုံမငါငါလူမျိုးပါ through day ပြည်မှုဆိုတော့ရည်ရွယ်နေတဲ့ဥပဒေမျိုးတွေနောက်ပြည့်တဲ့ခါမှာတိမဲဖွဲ့စည်းခွင့်တွေနောက်ပြည့်တဲ့ခါမှာဆိုလို့ရှိရင်တော့အဆိုအဝန်မောက်သူမျိုးအဖွဲ့စည်းတွေသတင်းမီဒီယာဥထွားပါလေကျွန်တော်တို့ကအဆိုရောက်ကိုယ်တဲ့ချိန်ထဲမှာပဲသတင်းချက်လက်ရရှိရေးကိုလည်းမြှင့်တင်ပေးဖို့လည်းကျွန်တော်တောင်းဆိုထားရတဲ့ရှိပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့ကပို့ပြီးတော့သတင်းချက်လက်ရရှိနိုင်ဖို့အတွက်ကိုလူတွေကိုပို့ပြီးတော့သတင်းမီဒီယာတွေကိုလည်းနှီးအောင်ပေးဖို့လည်းလိုပါတယ်။နောက်နောက်ပြီးတော့ကျွန်တော်တို့ဘက်ကနေပြည့်တဲ့ခါမှာဒေသခံတွေလည်းလှုပ်တင်နေဆိုအကြံပြုချတာရဲ့အပိုင်းတွေပဲလည်းဖြစ်ပါတယ်။ကျွန်တော်တို့ကနေပြီးတော့ထပ်ပြီးတော့ ကျို့သက်ဆိုင်သူတွေကိုကျွန်တော်တို့ရဲ့အပေါ်ဝဲပြီးတော့မြင့်တင်ဆောင်ရနေတဲ့အပိုင်းတွေပဲလည်းဖြစ်ပါတယ်ကျွန်တော်တို့ကလည်းပြီးတဲ့ခါမှာပေါ့နော်သတင်းတူရကျွန်တော်တို့ကသတင်းမီဒီယာကောက်စီလေးတွေကိုကျွန်တော်တို့ဖွဲ့ဖို့စူးစမ်းပါမယ်သတင်းမီဒီယာတွေကိုကောက်ခွဲပေးနိုင်မှုပေါ့တချို့တဲ့မှာကျွန်တော်တို့ရဲ့သတင်းပြလူလဲခုတ်လို့ပဲတချို့တဲ့မှာပဲအစိုးရဆွဆွဲချက်တွေကိုကျွန်တော်တို့တံပြန်နိုင်ဖို့အတွက် ethics နဲ့ပတ်သက်ဂျိုးဝတ်နောက်ပိုင်းဖြစ်တဲ့အခုလက်ရှိကသတင်းအစိုးရရဲ့သတင်းနဲ့သတင်းပေါ့နော်ပြန်ချိုင်းမှုကြီးထားတာကအမြင်တဲ့သတင်းတော့တွေကပဲဖြစ်အမြင်တဲ့ပုံချတာမျိုးကိုတွေ့ရပါတယ်အဲကြောင့်ကျွန်တော်တို့ပေါလို့ကနောက်ပြီးတော့ချိန်ထဲမှာပဲလေအခုရှိနေပြီသားပေါ့နော်ကျွန်တော်တို့ဒီကျို့သက်ဆိုင် ညာဆိုင်အပ်တီပလက်ဖောင်းမျိုးကိုလည်းပို့ပြီးတဲ့ခါပို့ပြီးတော့ကျွန်တော်တို့ကနေပြီးတော့ဒါကိုရှိအောင်လုပ်ဖို့လေလိုပါတယ်ဒါမှသာလေကိုပြချမ်းသာသူတွေအကြမ်းမဆွနေမှုတွေရှိလာမှာဖြစ်တဲ့ကိုရဲတွေချိန်ဆက်ပြီးလုံဆောင်နေမှာဖြစ်တဲ့ဒါတွေမကောက်ဘူးကျွန်တော်တို့အနည်းခနေပြီးတော့ချိန်တဲ့မှာပဲဒီလိုပေါ့เนาะကျွန်တော်တို့နေနေခနေပြီးဒီအကြောင်းရာတွေကိုအခုကျွန်တော်ပြောထားတဲ့အကြောင်းရာတွေကိုဆက်ပြီးလုံနိုင်ဖို့အတွက်ဆိုလို့ရှိရင်ပို့ဖို့အကောင့်နိုင်ဖို့အတွက်ဆိုခဲ့လို့ရှိရင်တော့ကျွန်တော်တို့လောက်သွားမဲ့ပိုင်းလေးရှိပါလေဖန်လေးမရှိပဲနဲ့เนาะကျွန်တော်တို့ကနေပြီးတဲ့ခါမှာ နော်သတင်းတော့မိသူဖန်နေပတ်မှုမှုရှိပဲ ਨੇ သတင်းထောက်တဲ့ဟာလည်းတို့နေလေအလုပ်တွေလေမလုပ်နိုင်ပါဘူး။အဲ့တော့ကျွန်တော်လည်းပို့ပြီးတော့လေကျရဒါเนาะကျွန်တော်တို့နေပတ်မှုပေးမှုတွေငွေချေပတ်မှုတွေလည်းလိုအပ်ပါတယ်။ဟုတ်ကဲ့ပါဒါကိုเนาะနောက်ပြီးတော့ကျွန်တော်တို့ကနေပြီးအကြံဖြူချက်ကပေါ့เนาะပြောမယ်ဆိုကြလို့ရှင်တော့ဒီမှာအရေးကြီးတဲ့ကျောဆိုင်သူတဲ့ခုကျွန်တော်တို့ကျောကြည့်တဲ့အချက်လေးတွေရပါပေါ့เนาะဒီရောက်တဲ့အကုန်လုံးနေကနေပြီးတော့လေเนาะဒါကနေပြီးတော့ကျွန်တော်တို့ကပတ်မှုတွေကိုတည်ဆောက်နိုင်မယ်။နောက်ပြီးတော့ဒုက္ခပတ်ဖို့ထောက်ခံမှုကိုလည်းပို့ပြီးတည်ဆောက်နိုင်ပြီလို့ထင်ပါတယ်ဓမ္မသားလေးเนาะအမေယာနဲ့ဖြစ်ဆ ထိုင်မယ်လို့ထင်ပါလေကျွန်တော်ဘက်ကတော့ဒီလောက်ပါပဲခင်ဗျာဂျေစုတင်ပါလေရှင်ပါပါတာဂျေစုပါဟုတ်ကဲ့ပါဆရာဂျေစုပါเนาะနောက်ပြီးတော့လေကမ်ဘောဒီးယားဘက်ကနေပြီးတော့စ조사ဆောက်ရွက်နေတဲ့ဆောက်ရွက်ကျွန်မတွေပဲအမြဲတမ်းပဲเนาะဒါကဂျေစုတရားပါလေသတင်းတော့တွေဖိရားတွေကဘလုတ်တုံညနေတဲ့ဆောက်ရွက်ကိုဆွတ်ပြပေးတာဟာလေရန်ကိုလည်းကောင်းထားပါပါဒါဖြစ်နေတဲ့ဖြစ်စအများကြီးပဲလေเนาะရှိတယ်ဆောက်ကူလည်းတွေ့ရပါလေအချိန်မရှိတာကြောင့်မှကျွန်မကနေပြီးတော့ဆရာပေါ်ကိုကျွန်တော်ဖိတ်ခေါ်လိုပါလေ စီအပေါ်နဲ့စီအပေါ်တို့ခေဆန်းဖွယ်စီကနေပြီးတဲ့ခါမှလည်းပဲဒီလိုเนาะမြန်မာနိုင်ငံမှာဆိုလို့ရှိရင်တော့အနာသိမ့်ပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ခက်ခဲတဲ့အခြေအနေတကူရင်ဆိုင်နေရကြရတာလည်းဖြစ်ပါတယ်အခုဆိုလို့ရှိရင်ဒီခါရပ်ဖက်လို့ဖွယ်စီတွေအတွက်ကစုခဲ့လို့ရှိရင်တော့ဒီလိုเนาะချိန်တဲ့ရည်တွေတတော်တွေတမပုံကြီးချိန်တဲ့မှာခက်ခဲနေပြီဆိုတဲ့အကြောင်းကိုဆွေးနွေးလို့ဖြစ်ပါတယ်အဲ့တော့နိုင်ငံဆရာစလာစီမံခန့်ခွဲတဲ့ပတ်သက်တဲ့ခက်ခဲတွေလည်းရှိပါလိမ့်မယ်အဲ့တော့စီအဲ့အရာလေးကိုအခြေအနေကိုမြန်မာနိုင်ငံပတ်သက်တဲ့အခြေအနေလေးလေးကိုခြုံငုံပြီးဆွေးနွေးပေးစေချင်ပါတယ်ဆရာတို့ဖွယ်စီကဗပါတယ်လုပ်နေရတယ်ဆိုတာလေးတွေပြောပြပါအုံး ရှိစုတဲ့ပါလေဆရာမဘရီတာနောက်တော်ရအောင်လာကြသူများအားလုံးကိုပေါ့နော်ဒါပြောမယ်ဆိုရင်ရဖက်လူဖွဲ့စီးတဲ့အတွက်ကိုနေရာအခက်ကျင်းမြောင်းလာကျင်းလို့ပြောမယ်ဆိုလို့ရှိရင်တော့ဒေသတွင်းတော့မကောက်ပါဘူးမြန်မာနိုင်ငံမှာလည်းဖြစ်ပေါ်တာလည်းဖြစ်ပါတယ်ကျွန်တော်ပြမစိုးဟာကျွန်တော်အတိအမဲ့ပြုတင်တာကတော့တော့ကျွန်တော်တို့ရဲ့အများစွာသော လူခွေရည်နဲ့နော် EHRD တွေက EHRD တွေဟာဆိုကြလို့ရှင်တော့သူတို့ရဲ့အသက်တွေကိုကျွန်တော်ညွှန်ပြီးဆုံးရှုံးခံနေကြဆုံးလုခံပြီးလုလုံနေကြတယ်ဆိုတော့ကျွန်တော်ဒီနေရာကအသေးစားအတိမြတ်မှုကြောင့်ပြောလိုပါတယ်ကျွန်တော်တို့အားလုံးဟာဆိုတော့လူသားတွေဆိုတဲ့အတူတူအကိုဗိုလ်မိုချင်းမတဲ့အယောက်ကြီးချက်တစ်ခုအတွက်ကိုအသက်ဆုံးရှုံးနေနေဖြစ်ပါတယ်ကျွန်တော်တင်ပြွှင်နေသွားတဲ့အခါမှာဆိုရင်တော့ကျွန်တော်ကတော့ပေါ့နော်ဒါကကျွန်တော်တို့ပြောမှာကကျွန်တော်နိုင်ငံတကာနိုင်ငံလုံးကိုလည်းကျွန်တော်မလွှမ်းချုပ်မအောင်ကျွန်တော်ရဲ့အလုပ်ပေါ့အထူးသဖြင့်တော့ကျွန်တော်လုလုံတဲ့ဒေတာကိုပဲအဓိကထားပြီးကျွန်တော်တင်ပြသွားမှာပဲဆိုတာလေးလည်းပြောလိုပါတယ် ကောကပြောရမယ့်ဆိုလို့ရှိရင်တော့ဒီမှာဖြစ်စင်နေပေါ့เนาะညာစွာရှိပါတယ်ချိုးတော်ဒေသတွေမှာဆိုလိုအခြေအနေတွေဟာเนาะပြည်သူတွေရဲ့အခြေအနေတွေဒေသခံပြည်သူတွေပဲဖြစ်စင်လူခွေး HRD တွေအရ no? ok ေးခြားတွေပေါ့နော်အားများစွာကိုတွဲကြုံနေအချက်ချက်တွေရာလေကျွန်တော်တို့ရှိတဲ့အထက်ကိုပို့ပြီးဆိုးနိုင်နေဆိုတာကိုလည်းကျွန်တော်အတိပါတယ်အဲလေးကိုပြောလို့ပါတယ်ဒါကနေပြီးတော့ကျွန်တော်တို့အနည်းငယ်ကနေပြီးတဲ့အခါမှာကျွန်တော်တို့ရှိတဲ့နေရာလေးကနေပြီးတော့ကျွန်တော်စတင်ပြီးတော့ဆွေးနွေးလို့ပါတယ်ကျွန်တော်ကဆက်ပြီးတော့လဲကျွန်တော်ကနေပြီးတဲ့အခါမှာ service space ပေါ့နော်မြေမေါ်ရှိတဲ့ရပ်ဖက်လူဖွဲ့စည်းများလှူရှာနိုင်တဲ့အနေထအခြေတွေကိုအနာမသိငွေအပလိုရှိခဲ့သလဲနော်နောက်ပြီးတဲ့အခါမှာအနာသိပြီးတော့ဘယ်လိုလဲဆိုတာကိုလည်းကျွန်တော်ဆွေးနွေးပေးသွားပါမယ်ပြီးတော့လည်းပြီးကျွန်တော်ကဆက်ပြီးတဲ့အခါမှာ ทีโลပေါเนาะน้าพี่รออควันแลนนี่ก็ปรองแลหนิสวยอปองนี่เช็คอัพโปรแกรมนี้ปรองแลနေเลยสวยอปองเนี่ยจนเราปรองนี่จนเราสวยနေไปไล่ขึ้นมาเลย အဲ့တော့ civic space ပေါ့မြန်မာနိုင်ငံမှာအာဏာမသိရင်ကရေဖက်လူဖွဲ့စည်းတဲ့နေရာ civic space ကိုကြီးလိုက်မယ်ဆိုရင်တော့မြန်မာကအာဏာမသိရင်တည်းကအမဲကိုနှဲပါတယ်လူသိရှိကြတဲ့အနေပေါ်ကဆိုတော့ရေဖက်လူဖွဲ့စည်းတွေဟာဆိုလို့ရှိရင်တော့ဒါကနေပြီးတဲ့အခါမှာပေါ့နော်ဘိုးအစိုးရရဲ့ပုံစံနဲ့ပဲကျွန်တော်တို့နှောက်ရပါတယ်နော်နောက်မေးတော့မကြသေးခင်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ကနေပို့ပြီးတော့ democracy နိုင်ငံဖြစ်ဖို့အတွက်ကိုကြိုးစားလာတဲ့အချိန်မှာ USB လက်ထက်မှစလုပ်ပါတယ်ပြီးတော့ NLD လက်ထက်ပေါ့နော် NLD ပါတီတွေလက်ထက်တွေမှစခဲ့လို့ရှိရင်တော့ရေဖက်လူဖွဲ့စည်းတွေဟာပို့ပြီးတော့လေမြင်တလာကြတာကို ရပါတယ်ပို့ပြီးတော့ပေါ့နော်ခုနကပြောသလိုပဲเนาะသုံးစွဲချက်ချမှတ်တဲ့လုပ်ငန်းစီတွေမှာပို့ပြီးသီတာဖလာတိုင်ခင်းတော့အရင်ရှစ်မှော်ရားတွေမှာလုလှလာကိုတွေ့ရပါလေ CSO တွေဟာဆိုလို့ရှင်တော့သုံးစွဲချက်ချမှတ်တဲ့ဘုထေမှာလေပို့ပြီးတော့လေပါဝင်လာချရလို့တွေ့ပါလေနောက်ပြီးတော့မှမြို့မှမြင်တဲ့မြို့သားများဥပဒေရေးဆွဲပိုင်းမှာ CSO တွေပါဝင်လာချပါလေဒါငငယ်အ្នាក់က CSO တွေဟာဆိုလို့ရှင်တော့သူရေးဆွဲထားတဲ့ဥပမာဆိုတစ်တော်နဲ့ပတ်သက်ပြီးတော့เนาะတစ်တော်နဲ့သွားပဝွင့်ချင်းဆိုင်မှော်ထိုင်နဲ့ပတ်သက်ပြီးတော့တော်တုတ်ပြက်မှုတွေပေးခွင့်တွေရှားလာကြပါလေအဲ့လိုလုတဲ့အခါမှာဂျပန်လူဖွယ်စည်းကိုကျွန်တော်တို့ကနေပြီးတော့ လုပ်လာရဲဆိုမဲ့နေရာရဲခြေလာရဲဆိုမဲ့ね၊ကြောပြ ቻ နာရဲပေါ့เนาะစီကဲနဲ့သတ်မှတ်ခံရတာပေါ့အခုချိန်ဒီဘိုအဆိုးရရကက်ဆက်ချက်တွေကိုရှိနေဆုံးမှာဖြစ်ပါလေဆွေးနွေးမှုတွေဟာဆိုကြလို့ရှင်လေးပဲပေါ့เนาะဘိုအဆိုးရကနေပြောပြောကျင်တဲ့အကြောင်းအရာတွေကိုပြောခွင့်ရတဲ့အနေထားအခြေအနေမျိုးမှာရှိနေပါတယ်တချို့တော့အကြောင်းအရာတွေကပြောခွင့်မပြပါဘူးခင်ဗျာမဖြစ်ဘူးဖြစ်နေအထူးဖြစ်တော့ဒါကဘူးဖြစ်တော့ဒါကပဝုချေထိသေးနေတဲ့ပတ်သက်ပြီးတော့မရပါဘူးသူပြောခွင့်နေမရချင်တာကိုလေတွေ့ရပါတယ်သူကမချိုက်ကြပေါ့အဲ့ဒါကြောင့်သူတည်သနာတွေကိုမလုပ်ခွင့်ပြင်ရပါဘူးကျွန်တော်တို့ advocacy လုပ်မယ်ဆိုနေပဲခွင့်မပြုပါ ပေါ့နော်ကျွန်တော်တို့မှာဆိုလို့ရှိရင်တော့ကျွန်တော် senior home မပြောနိုင်တခြားသောမျိုးမျိုးသောစိုးကျို့မျိုးတွေကိုကျွန်တော်ထွေးကြအောင်လုပ်ရှိပါတယ်ကျွန်တော်တွေနော်လောက်ဖို့ကံပြားတယောက်ဆုပ်ခဲလို့ရှိလို့ရှိရင်နော်သူဟာနေပြီတော့ဒီတုတ်မြတ်မှုတွေကိုကိုယ်တိုင်မျက်မြင်အေးဆိုင်ကြရပါတယ်သူ့ကိုဘယ်လောက်ထိတယ်ဆိုလို့ရှိရင်တော့ဒီလိုပေါ့နော်ဒီလို နော်နောက်ပြီးတဲ့အခါမှာအစိုးပြုတ်ထားပါလေဒီကြောက်မိသွေးစီမံကိန်းတစ်ခုဟာဆိုတော့နော်ဒီသတင်းကအစိုးရတစ်ခုကအူးဆောင်နေတဲ့လှုပ်ဆောင်နေတဲ့ကြောက်မိစီမံကိန်းရဲ့ဆွေးရွေးရည်ဆိုအခြေအမှတူဒီသတင်းမှာနေခွင့်မရတော့ဘူးထွက်ခွရရပါလေနောက်ပြီးတော့ကျွန်တော်တို့ရဲ့လုတ်ဖို့ဆန်ပါတယ်ဆိုတော့နော်ကန့်ဆိုးပါလေတူကနေမြတ်စစ်တပ်ကနေပြီးတဲ့အခါမှာဗမာစစ်တပ်ကနေပြီးတဲ့အခါနောက်က2018မှာသူအိမ်ပြောင်းလာတဲ့အခြေအမှဆန္နာပြပွဲပြောင်းလာတဲ့အခြေအမှငင်းငယ်ရေးအတွက်ကိုတွဘပွင့်ချိန်ကိုထားနေတိုင်းသားတွေရဲ့ဘောနော်ထားထိုင်တိုင်းတဲ့အမေရိကန်ကွယ်18ပေးဖို့တောက်ဆိုတဲ့ဆန္နာပြပြောင်းလာတဲ့အခြေအမှတက်ဖြတ်ခေ အဲ့ဒီမမြင်ရပြီပဲကျွန်တော်တို့ကဘာလို့ကျွန်တော်တို့ကကတ်တက်ပစ်တာရှိတယ်မထောင်လို့ဆိုရင်ဖက်လုံဖွဲစီရံပုံငွေပြရပါဦးခင်ဗျလို့ရပါတယ်ကျွန်တော်တို့နိုင်ငံမှာရဖက်လုံဖွဲစီအများစုကဆိုလို့ရှိရင်တော့တူအားနေကျွန်တော်တို့ funding ကိုအဓိကထားပြီးရံပုံငွေတော့ဖြစ်နေငယ်တဲ့ကလူရှင်တွေဖြစ်စေဒါမဟုတ်လည်းပြည်နေမဲ့ဖြစ်စေကျွန်တော်တို့ ING တွေပဲဖြစ်စေတော့ဒါရံပုံငွေနဲ့လုတ်လို့ရဖြစ်ပါတယ်ရံပုံငွေတွေကိုကျွန်တော်တို့ကဖြတ်ထားပါရံပုံငွေကိုကတ်ဆက်ထားပါတယ်တူအားနေပြီးတော့အဓိကနိုင်ငံကဘို့တော့ပုံဖော်ခြင်းတဲ့လူတွေကနေပုံဖော်ခြင်းတဲ့ဘက်ကိုလမ်းကြောင်းကိုပဲပြုတည်ပြီးပေးတဲ့အခါမှာလည်းအခက်အခဲတွေဖြစ်လာပါတယ်အဲ့ခါမှာဆိုတော့ရဖက်လုံဖွဲစီတွေကဒီဖက် သူတို့ရဲ့အဂျန်တာနဲ့မဝင်ဘူးဆိုရင်ဖန်တွေမရတော့ပါဘူးသူတဆိုင်နိုင်ခဲ့လိုက်အဂျန်တာမျိုးတွေဘိုးဆိုးရရဲ့အဂျန်တာနဲ့မညီဘူးဆိုမရနိုင်တဲ့အပိုင်းကိုလည်းတွေးရပါတယ်ဒါချောက်မှုလို့ပေါ့နော်။သူကနေပြီးတဲ့ခါမှလည်းဒါကိုလည်းခက်ခဲတော့တွေးရပါတယ်။အကုန်လုံးအများစုမှဆိုကြလို့ရှင်တော့ပေါ့နော်ဒီမှာဖြစ်စင်မှာဆိုကြလို့ရှင်တဲ့တွေးကြုံတာမျိုးကိုလည်းတွေးရပါတယ်။ဒါလေးဟာဆိုလို့ရှင်တော့ ဒီမှာပေါ်နိုင်ငံကိုလဲပို့ပြီးတော့လဲသူကနေပြီးတော့ဒီကားနှစ်ချမ်းဖြစ်စေတာကိုလဲတွေ့ရပါတယ်ဒီခါမှာဆိုခဲ့လို့ရှိရယ်သူသဖြင့်တော့ပေါ့နော်သူကနေပြီးတဲ့အခါမှာဒီတန်းဟင်းသားထိတ်ထုတ်တဲ့နေမြေနေမှာရှိတယ်နောက်ပြီးတဲ့အခါပို့ပြီးတော့တော့ဖယ်ချခံရလာကိုလဲတွေ့ရပါတယ်ဒါတွေမကောက်ပေါ့နော်သူကနေပြီးတဲ့အခါမှာအဓိကရေသောက်ဓုဖွဲစီးရီးအဖြစ်သူရဲ့အတန်နေကိုလဲအဆုံးတက်စေခဲ့ပါတယ်ညညိတ်လုံငန်းစင်ပေါ့နော်အဲ့တုံးမှာဆိုလို့ရှိရင်တော့ဒီလိုဘိုးအစိုးရရဲ့ပေါ့နော်သူကနေပြီးတော့ဒီလိုတော့သူကပြောမှာဆိုတော့ဥပဒေပြပြင်ပြောင်းလဲမှုတော့ပသက်သွားနေတယ်အမျိုး ဆိုရင်တော့ तू ကနေပြီးတော့ဖတ်ဖြစ်လိုက်ဆိုတိုင်းသားတွေအတန်းတွေအကုန်လုံးကိုဆိုလို့ရှင်တော့ခက်ခဲရှုပ်ထွေးတဲ့ညင်းလုံငန်းစင်တော့မှဖုံးကွယ်ထားပြီးတော့အတန်းကိုတောင်းတောင်းမှချောင်းထိုးထားလို့ခံရပါလေ။နောက်ပြီးတဲ့အခါမှာဆိုရင်တော့ तू ကနေပြီးပြီးတော့အတန်းသားတွေပြည်သူတွေပဲဖြစ်စီ။နောက်ပဲသူတွေကမဟာမိတ်တွေကပဲဖြစ်စီတကယ်ကြီးမားတဲ့ဖွံ့ဖြိုးစီမံကိန်းကြီးတွေနောက်ပြီးတော့ဗောနောဒီလိုချက်ဒါနေမကောက်ဘူးဗောနော तू ကနေဖြစ်စီတကယ်ပဲစီးတဲ့ဥပဒေတွေကိုစမ်းဒါမကောင်းချောင်းကိုပြောဖို့တွေခိုင်းခဲ့ပါလေ။ဒါကြောင့်မို့လို့ဒီနေသူ့ပြေတော့နေဆက်တဲ့သားတွေမှဆိုလို့ရှင်တော့မြန်မာကနေပြီးတဲ့အခါမှာအမ ्याज သူတွေကနေပြီးတဲ့အခါမှာ ရှိနေပိုင်းတွေဖြစ်ပါလေအဲ့ညာလေးမှာဆိုလို့ရှိရင်တော့သူကကျွန်တော်တို့ကကျွန်တော်နိုင်ငံမှာရှိနေတဲ့ထုံးချုပ်တာအပိုင်တွေဖြစ်ပါလေအဲ့ခါကျတော့ဘလိုဖြစ်လာလဲဆိုရင်တော့ conservation ကထိမ့်ချုပ်မှုတည်နေမြေ ဒီကားခွေမှုတွေကိုလုတဲ့ဆဲတဲ့ခါမှာဆိုဒီပြေးလေးကိုနှစ်ပေါင်းများစွာရေစိမ်းစိမ်းမြူဆက်ပေါင်းများစွာကာကွယ်ထားတဲ့လူတွေအသက်မပပွေးနေအမြင်ပါပဲနေသူကကာကွယ်ရေးပုံစံကိုလုကြတာဖြစ်ပါတယ်ဒါတခါတော့ဆက်ဖြစ်တာမျိုးမဟုတ်ပါဘူးသူကဘိုးဆိုးရကိုဒီပြေးလေးကိုထိချုပ်နိုင်မှုအတွက်တနည်းပြောမယ်ဆိုရင်ဘိုးဆိုးကဆိုတာစစ်တက်စီလေစစ်တက်ကိုကသူကနေသူ့ရဲ့အရင်တော့ကသူတို့ထိချုပ်မှုမရှိတဲ့နေရာလေးကိုသူတို့ကအရင်တော့ကအေဟာနဲ့တိန်းလို့လက်နဲ့နဲ့မသိန်းနိုင်တာမျိုးကိုတ봐ပပွင့်နေကာကွယ်စင်းလေးရှောက်ရှောက်ပေးပါတယ်ဆိုပြီးတဲ့ခါမှာသူကတိန်းတာဖြစ်ပါတယ်သူကနေအမျိုးသားဥယျာဉ်တွေဒီထောက်မှတွေငပီးတဲ့ခါမှာသူစီမံက တဲ country, ့စဉ <Yeah. S 1> yeah. well, ်လို့ဆိုဆိုရက်ကနေပြီးတော့ရေရလူသူကိုသူတို့ရဲ့အမိုင်ဝင်နေတဲ့ကိုဝေးກွာအောင်လောက်တာဖြစ်ပါလေတချို့နှဲမှာပဲလေသူတို့ဘက်ကနေပြတဲ့ခါမှလိုချင်တဲ့ဘက်ကိုတွားတာမျိုးတွေဖြစ်ပါလေအဲ့လိုလောက်တဲ့ခါမှအပြုသဘောဆောင်တဲ့ကောင်းတာတွေရှိပါလေအမှပေါ်เนาะဥမာဆိုပါဆိုကျွန်တော်တို့ကနေပြတဲ့ခါမှတချို့တော့ပေါ့เนาะထိပ်ပိုင်းကနေပဲဆင်းတာတဲ့တိုင်းဆွေးနွေးမှုတွေမှာပြန်တည်တာမျိုးတွေပြန်ဆင်းတာ ရှိတယ်ဆိုမဲ့လေရေရလူတူကအုဆောင်တဲ့ပုံစံလို့ရှောင်းပုံစံမျိုးတွေရတော့ဖြစ်မလားဒါတွေဟာဆိုလို့ရှိရင်တော့ပြောမယ်ဆိုလို့ရှိရင်ဖြစ်နေတဲ့အနေအားအခြေအနေရဲ့เนาะဒါချွင်းချက်တွေတာလည်းဖြစ်တဲ့ဒီခါမှာဆိုရေရလူလူေအ်ပေါ်မှာလည်းများဆိုတာတကယ်မှူးရှိသေးတာကိုလည်းကျွန်တော်တို့တွေ့ရပါဗျဒီလိုပေါ့เนาะဒီလိုဒီမှာစစ်တပ်ရဲ့အအော်မြန်မာနိုင်ငံဘောနအခုလက်ရှိမှာဆိုအနာသိမ့်ပြီးနောက်ပိုင်းအခြေအနေေနကျွန်တော်ပြောပါမယ်အနာသိမ့်ပြီးတော့အခြေအမှမှာပေါ့เนาะအနာသိမ့်နိုင်က2020ရဲ့ February တည့်ရနေ့ပဲဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာမှာ တို့တူတောင်းလာရတယ်ကျွန်တော်တို့ရဲ့ပေါ့နော်ပြောမယ်ဖြစ်ရင်ပြောလည်းမဟုတ်ကလားအဆုံးတက်သွားစေတယ်ပြောပါလေ service space ကတော့လုံအောင်ပေါ့လေရဖက်လို့ဖွဲ့စီတဲ့နေရာလုံအောင်ပြည့်စင်သွားပါတယ်မြေသိစင်နာပြလုပ်ပုံစံမျိုးပဲဖြစ်စီသူကနေဆက်လက်ပြီးတဲ့အခါမှာအကြံဖတ်မှုတွေနဲ့ဒါမှမဟုတ်လို့ရှိရင်ထောင်ချတာမျိုးနဲ့ကိုစစ်တက်ကတုံပြေတာကိုတွေ့ရပါတယ်ဒါအထူးသဖြင့်တော့အနာသိမ်းပြီးတော့တစ်နှစ်မှာဆုံးနေပါ2021ကလ29နှောင်းနှစ်တခုလုံးမှာအဆုံတော့စစ်တက်ရဲဆက်ကြမှုမှာဆိုတိုင်းတာလို့မရအောင်ကိုဆူရခဲ့တာကိုတွေ့ရပါတယ် င nin ကြီးလုံခဲစင်းကြီးပြိုလဲသွားပါတယ်ဝင်ပြပြီးတဲ့အခါမှာဆိုလို့ရှိရင်တော့တခါလက်နဲ့ကင်ပြိပက်ခါတွေကနိုင်ငံအနှံ့ပြားမှာကိုဖြစ်လာခဲ့ပါတယ်နောက်ပြီးတော့မြန်မာနိုင်ငံအနှံ့ပြားမှာရှိတဲ့ပြည်သူတွေဟာဆိုရင်တော့တခါကိုမကန့်စားနိုင်တော့တဲ့အတွက်ကြောင့်လက်နဲ့ကင်ပြပြီးတဲ့အခါမှာတော်လန့်ခဲ့ကြပါတယ်တချို့ရွာတွေမှာဒိုင်ပွဲတွေအကုန်ဖြစ်လာပါတယ်ဒါကဘာလို့ပြနေတာလဲဆိုလို့ရှိရင်တော့လုံ့ဝါကကိုရပ်ဖက်ဖွဲ့စည်းလုံ့ဝါမရှိတော့ဘူးဆိုတော့ကိုပြနေတာပဲလေဖြစ်ပါတယ်ဒါကနေပြီးတော့ Obama International Indigenous Alliance အဖွဲ့အစည်းရဆိုလို့ရှိရင်တော့အာနာသိမ့်ပြီးသွားတဲ့အနေထားအခြေအနေမှာဆိုခဲ့လို့ရှိနေတယ်တော်တော်လေးကိုပေါ့ သူကหนีပြီးတဲ့အခါပြစ်မှတ်ထားပြီးတိုက်ခိုက်တာတွေဖမ်းဆီးတာတွေတက်ဖြတ်တာတွက် EHRD တွေ HRD တွေကိုတက်ဖြတ်မှုတွေဖမ်းဆီးမှုတွေကိုလည်းပြစ်မှတ်ထားတိုက်ခိုက်မှုတွေတွေ့ရပါတယ်။ဘာကြောင့်လဲဆိုတော့ဒီမှာနိုင်ငံရဲ့အနှံ့ပြားမှာပေါ့ဆစ်ကောင်စီကနေပြီးလို့ဆစ်တဲ့အနာသေးဥစုကနေပြီးသူတို့အနေနဲ့ကချိန်ချ Anti သူတို့အရာကိုဒီဘက်နိုင်ဖို့ဒင်းပြဆန်ကိုအကျိုးစားတာကိုလည်းတွေ့ရပါတယ်။ဒီလိုဆက်ပြီးတဲ့အခါပေါ့နိုင်ငံအနှံ့ပြားမှာအကြမ်းဖက်မှုတွေဖြစ်နေတဲ့လူတွေအများကြီးဒုက္ခရောက်နေတယ်ဆိုတော့အခုလည်းတွေ့ရပါတယ်။ဒါတွေမကဘူးကျွန်တော်တို့ကနေပြီးတော့ချိန်ထဲမှာပဲချိုးသောအပိုင်းနေမှာဆိုရဲလူတွေအတန်အသင့်တွေ့ခုပေါ့န တို့တွေ့ရပါလေဒီမှာဘိုလ်ဆိုးရရဲ့နောက်ပြီးတော့ဘိုလ်ဆိုးရရဲ့ဘောနော်ဒါဆိုလို့ရှိရင်ထေချောက်မှုတွေပြိုးလဲတာအပိုင်းนี่နောက်ပြီးတော့အချိန်တော့ညင်လုံခန်းစင်ကြီးပြိုးလို့တခါမှငငယ်တဲ့ခါအက်တာငငယ်တဲ့ခါလောက်ဆောင်တီးရနှီးပြီးတော့လေဒေတာကဲမဘေးဖက်ပြင်းချာလူနဲ့ပို့ပြီးတော့ဆွနိလာတာအခုလည်းတွေ့ရပါလေသူရဲ့ course level တိုင်းဟင်းသားဘောနော်ဒါအထုပ်ရှိုးရအဖွဲ့အစည်းတွေတဲ့ကူပါတွဲဆောင်တာအခုလည်းကျွန်တော်တို့ကတော့ EO လို့ကျွန်တော်တို့ခေါ်ပါတယ် EO တွေဘောနော်တိုင်းဟင်းသားလက်တကိုင်အဖွဲ့အစည်းတွေဟာဆိုတော့ဒီခက်ခဲတွေညောင်းဝင်နေဖြစ်တဲ့အကြောင်းမှာကောနေပြီးတဲ့ခါမှာစိတ်ချရုံကြေးရတဲ့ချေကယ်ဆောက်အောင်လူတွေကိုဝဆောက်မှုတွေပေးနေအောင်တွေ့ရ ထုတ်တဲ့ဒေတာတွေမှာဆိုကျွန်တော်တို့ကိစ္စအဖွဲ့လုပ်လုပ်တဲ့ခင်ဗျာတွေပါအဲ့ဒီမှာဆိုလို့ရှိရင်တော့တန်းတဝက်လောက်ကိုပေါ့နော်လူတွေဟာဆိုလို့ရှိရင် IDB တန်းတဝက်လောက်ရှိပါတယ်ခင်ဗျာ90%လောက်ရှိပါတယ်တို့အများစုဟာဆိုလို့ရှိရင်တော့ဒေတာဒေတာကိုပေါ့နော်ဒါနေပြနေဆက်ဒေတာတွေကိုပြေးလာတာဖြစ်ပါတယ်စစ်ထက်အချင်းစက်ချမ်းညှို့မှုတွေအလုပ်မြောက်ပြေးလာခဲချာတာဖြစ်ပါတယ်ဒါကျွန်တော်တို့ရဲ့နော်ဒါကနေပြအကေမှာရှိတဲ့ညံ့ညံ့ရေးပေါ့နော် Graphic Network ထုတ်ပြခဲ့တဲ့စီးခေစာဖြစ်ပါတယ်နိုင်ငံတကာကနော်ဆွန်တွေလူတွေနိုင်ငံတကာဖွံ့ဖြိုး Agency တွေဟာလဲစပြီးတော့ဒီလိုကျွန်တော်တို့တိုင်းသာဒေတာတွေမှာရှိ ပြုတ်ဖို့ဆုံးတဲ့အမှုတွေကိုလည်းအတိမတ်ပြုလာကြဖြစ်ပါတယ်။အရင်တုန်းကတော့ဒီပုံတွေလိုတတ်မှတ်ထားတဲ့နေရာတွေမှာပို့ပြီးတော့အတိမတ်ပြုလာဖြစ်တယ်။အဲ့ဒါကိုတော့ကျွန်တော်အစိုးရရဲ့အဖြစ်နဲ့ကိုအတိမတ်ပြုပြီးတော့ခါလို့လာတွေ့ရပါတယ်။ဒါနဲ့ပတ်သက်တဲ့အရှင်းလင်းဆုံးတော့ဥပမာတစ်ခုပေးပါဆိုလို့ရှင်လောက်ဆောင်ချက်ကိုပြောမယ်ဆိုရင်တော့ကျွန်တော်တို့က ငယ်ငယ်ဥယျာဉ်ပဲဖြစ်ပါတယ်ကျွန်တော်တို့ကထားနေတိုင်းသားတွေလည်းမြေပဲဖြစ်တဲ့ကီလိုမီတာအဲဆူတရီကီလိုမီတာ6000လောက်နဲ့ခဏချဲတယ်ဘမ်းဖြစ်ပါတယ်ကျွန်တော်တက်လူငငယ်ဥယျာဉ်လို့ခေါ်ပါလေကျွန်တော်ခင်တက်မှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကအစခဆိုးခဲ့လို့ရှိရင်တော့ကျွန်တော်2018မှာကျွန်တော်ဒီထောင်ခဲ့တာဖြစ်ပါတယ်ဒေသခံပြည်သူတွေခုအထန်တခုကိုပါကြားနိုင်အောင်လို့အချိန်ထဲမှာဆိုးချစ်မှန်တော့အပဝင်နိုင်မှုအတွက်ကိုကျွန်တော်တို့ကလုတ်ခဲ့တာဖြစ်ပါတယ်ဒါကပြီးတော့ဒါကဘယ်လို့ကြွားဖြစ်ပါတယ်အဲ့တော့အနာမသိခေတ်ကာလမှာကျွန်တော်တန်လေးငငယ်ဥယျာဉ်ကိုလုတ်ခဲ့တာဖြစ်ပါတယ်အဓိကဒေသခံပြည်သူတွေအသက်တွေကိုပေးနိုင်ဖို့ ပတ်တိုင်းမှုတွေနေရာတခုဖြစ်ပါတယ် ဒါတော့ဒီနေရာမှာဆိုဘိုးဆိုးရကပြည်သူတွေအတက်ကိုညှစ်ဆန့်ထားတာပြရတယ်လို့ဖြစ်ပါအဲ့မြင်းကြီးကြီးဥယျင်ဟာဆိုလို့ရှိရင်တော့ခရင်ခန္တီတိုင်းဒေသပြည်သူတွေရဲ့ယုံကြည်ရေဒလိထုံနဲ့မျိုးအခြေခံလောက်ထားတာဖြစ်ပါတယ်ကျွန်တော်တို့ကဒေသခံပြည်သူရဲ့ဆေးဝန်ဆောင်မှုတဲ့နေရာမှာပโหပြရမယ်ဆိုတဲ့သွားတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကနေပြီးတော့ရွေးကောက်တင်မြှောက်ထားတဲ့အဖွဲ့ဝင်တရား6ອောက်ပါတဲ့เนาะအထွေညှိနှိုင်းခံရှိပါတယ်နောက်ပြီးတော့အခါမှဆိုလို့ရှိရင်ကျွန်တော်တို့ចောင်းရလိုက်ကဘို့တော့ကျွန်တော်တို့ကနေပြီးတဲ့အခါမှဒီလိုလုပ်ငန်းအဖွဲ့တွေဖွဲ့ပြီးတဲ့အခါမှကျွန်တော်တို့ထားနေတိုင်းဟင်တာပေါင်းမျိုးနဲ့ပေါင်းပို့တော့နှင်းပြေပေါင်း300ကျော်ကို တို့ကနေပြည်တဲ့ခါမှာတို့ကိုဘိုင်းစပြအုတ်ချုပ်တဲ့ပုံစံနဲ့တိုင်းမင်စနီပုံစံမျိုးနဲ့တွားတာဖြစ်ပါတယ်အဲပြည်သူတွေကိုရဲရနေပြီတော့ပြည်သူတွေအတွက်ကိုပြည်သူတွေကိုရဲလှုပ်ဆောင်တဲ့ပုံစံနဲ့တွားတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ ဒီမှာပေါ့နော်ဒီတန်နေဖစ်ဘက်ကဆိုလို့ရှိရင်ခင်ဗျဘေးဖယ်ခြင်းခင်ထားတန်နေတိုင်းသားတွေကိုစဝဲဝိုင်းမှာနေရတဲ့ခုရရမကောက်ခင်နိုင်ဆွေးနေဖို့အတွက်ဆိုရင်တော့ဒီပြည်သူတွေအကုန်လုံးကိုစွစီဖေးခြင်းအဖြစ်နောက်ထာတွေတိုင်းသားတွေကဒါကိုဆက်ဆက်နေတဲ့လူတွေအထွေထွေညီလာခံမှာကျွန်တော်ဆွေးနေခြင်းအဖြစ်ကျွန်တော်တို့ကနေပြီးတော့ခါမှာဆိုလို့ရှိရင်ဘိုလ်အစိုးရကဘယ်ဖြစ်စီနိုင်ငံတကာကဘယ်ဖြစ်စီကျွန်တော်တို့ကနေကိုလူချင်းနဲ့အချက်တွေပြောချင်းနဲ့အချက်တွေကိုကျွန်တော်တောင်းဆိုနိုင်အောင်လောက်တာဖြစ်ပါတယ်အခွင့်အရေးတွေကိုလည်းပြောင်းလဲပေးတာဖြစ်တဲ့ညဘနိုင်ငံမှာရှိနေတဲ့အဖက်လုပ်ဖွဲ့စည်းတဲ့နေရာချင်းမြောက်တဲ့ခေါရဲ့လူလူကိုဦးဆောင်တဲ့เนาะညညတန်နေ ညနေလိုလိုခါမျိုးဟာဆိုရင် service space ကိုနောက်ထပ်လမ်းတစ်ခုနေလဲကျွန်တော်တို့လမ်းဖွင့်ပေးလိုက်တာဖြစ်ပါတယ်ဟုတ်အစိုးခဲ့လို့ရှင်းတော့ service space ဆိုတာမှာကက်တက်မှုတွေများပါတယ်အဲ့ဒါကကြာပါတယ်ဆိုလို့ရှင်းတော့ရသားအဆိုးရရရစိတ်ဆန္ဒတွေနေခင်တစ်ခါပံ့ပိုးမှုတွေပဲလုံနိုင်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့တန်းလွညတန်းလွညညဥယျာဉ်လို့လောက်ထားတဲ့ပုံစံဟာဆိုတော့ဒီသခင်ပြည်သူတွေအတန်းကိုတွားချင်ပြည်သူတွေဆွေးနွေးမှုမှာပါဝင်စေခြင်းအဖြစ်လဲပဲ service space ကိုတနည်းတစ်ပုံနဲ့တိုးချဲ့တာဖြစ်ပါတယ်တနည်းပြောမယ်ဆိုရင်တော့ကျွန်တော်တို့တန်းလွညဥယျာဉ်ဟာဆိုရင် service space နဲ့ပတ်သက်ရင်တော့ဟုတ်တယ်လို့လိုလိုရနိုင်တဲ့ တက်ခုပြလိုက်တာပဲဖြစ်ပါလေအခုလက်ရှိမြန်မာမှာစစ်တပ်ကြောင့်လှုပ်နေတဲ့ပုံနှဖြစ်နေတယ်ပြဿနာပေါ့အများစွာဖြစ်တဲ့အချို့မှာကျွန်တော်တို့ကနေပြီးတဲ့အခါမှာစက်ပရိမှနေငယ်မှာဆောက်ရှောက်တို့တွေအများစွာခက်ခဲနေပါလေနေငယ်တကအနေနဲ့စုကယ်လို့ရှိတဲ့အခုကျွန်တော်နေလဲနော် service space ပတ်တဲ့ရေးလဲအခြေအနေလေးဟာလေအများကြီးပဲပြောအောင်မာလေဖြစ်ဆွေးလို့အောင်မှာဖြစ်ပါလေနော်ဆက်ဆော်ပြီးရရလူလူဥဆောင်လေအောင်မြင်မှုမျိုးတွေပေါ့နော်အခုကကျွန်တော်တို့တန်ရင်းငိမ့်လူလိုအောင်မြင်မှုမျိုးတွေဟာပေါ့နော်ပြည်သူတွေကခက်ခဲနေရှိနေတယ် service space တွေရှိတယ်ဆိုမဲ့လေဖန်နေခက်ခဲတယ်ဘလို့ပဲရှိစီကျွန်တော်တို့ကလှုပ်နေပါလေဘာကြောင့်လဲဆိုအလုံးနဲ့တိကျတဲ့အတိုင်းပါပဲ နိုင်ငံတကာ funding ပေးတယ်ဆိုတော့ကမှုပေါ်လဲမှုတီပါတယ် policy တွေပေါ်လဲမှုတီတယ်သူတို့သွားချင်တယ်ပေါ်လဲမှုတီတာဖြစ်တယ်အဲ့မှာက funding နေလာတဲ့အဖွဲ့နိုင်ငံတကာဖွံ့ဖြိုးရေး funding ကဒီပုံစံနဲ့ပေးတာဖြစ်ပါလေနိုင်ငံကိုသွားစေချင်တဲ့ဘက်ကသွားတာဖြစ်တယ်အဲ့ဟာမျိုးကိုပြောင်းလဲဖို့ဆိုတာလည်းမလွယ်ပါဘူးဒါကြောင့်ဆရာပေါ်ဟုတ်ကဲ့ဆရာရဖက်လေးလောက်ပေးလို့ရမလားဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်ကျွန်တော်နဲ့လေးเนาะပြောချင်ပါတယ်ကျွန်တော်အကြံပြုချက်လေးပဲကျွန်တော်ပြောလိုက်ပါမယ်ခင်ဗျာအဲ့တော့ကျွန်တော်တို့ကတော့ပေါ့နော် ပြောမယ်ဆိုရင်เนาะကျွန်တော်တို့ကနေပြီတော့စိတ်တူတဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့ကနေပြီးတဲ့အခါမှာဆိုတော့ပြပါလေကျွန်တော်တို့နေတဲ့ကတီလို့เนาะ ကိုရ Service Space ကိုတိကျဖို့အတွက်ကိုလည်းအကြံပေးချင်ပါသေးတယ်။နောက်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့ Biodiversity Law တွေအခုလက်ရှိမှာဖြစ်နေတာလေးတွေအများကြီးရှိပါသေးတယ်။ကျွန်တော်တို့အာလုံးကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါကိုပတ်ဖို့ခုကြီးပေးမှုတွေ DUW မှာလည်းဖြစ်ပါကျွန်တော်တို့ဒေသထွေးမှာဗားလေးလုံထိုင်မှုလည်းနှောင်းနေတဲ့ကအစ်မလုံထိုင်မဲ့အပိုင်းနေကျွန်တော်တို့ကကိုယ့်ရဲ့နေမျိုးကိုကာကွယ်ပေးဖို့ခါလေလိုအပ်မဲ့အပိုင်းတွေလည်းဖြစ်ပါတာဒါတွေဟာကျွန်တော်တို့အခုရေးတွေကိုနော်ကျွန်တော်တို့ကနေပြချစ်တုံးထိုင်မှုတွေခြားတိုင်သားတွေဒီနဲ့ဒီထုံးလဲစစ်သားတွေအပြင်းသိဖို့အတွက်အရေးကြီးတဲ့အပိုင်းတွေလည်းဖြစ်ပါတာဒါတွေကကျွန်တော်တို့က Eco သနစ်တွေကခုရှင်နဲ့နိုင်လို့ဆိုတော့ကျွန်တော်တို့ကအဓိကလုံးနိုင်တဲ့လူတွေဖြစ်ပါလေ။ဒါကလည်းပဲကျွန်တော်တို့တွေကနေပြီးစက်ပြီးတော့ပေါ့နော်ကျွန်တော်တို့တွေကနေပြီးတော့ဒါကိုလေလိုအပ်တယ်ဆိုပေမဲ့လည်းကျွန်တော်တို့နေတဲ့ခါနေပြီးတော့ဒါကျွန်တော်အကုန်လုံးတော့ကိုစူစီဖို့တော့အရေးကြီးတာဖြစ်တယ်ကျွန်တော်တို့အတန်းတွေကိုစူစီရမှဖြစ်ပါလေ။ခပါကိုလည်းကျွန်တော်တို့ရဲ့ပေါ့နော်ကိုလူကြီးတဲ့ပုံစံမျိုးနဲ့ခပါယူပြန်လေတခြားဖို့อ่ะလေဒီကဖြစ်ပါလေ။ဆရာဖို့ကျေးဇူးတင်ပါတယ် နောက်ပြီးတော့ကျွန်တော်တို့ကလည်းပေါ့နော်မြှလုံးချက်တွေပြီးတဲ့အတွက်ကြောင့်ထာဝရတိုင်နာပြည်သူတွေရဲ့လှူရှာမှုကနေမြှလုံးချက်တွေပြီးတော့လည်းကျေစွတ်တက်ပါတယ်ကျွန်တော်တို့လည်းဆွေးနွေးဖို့အတွက်ကိုလည်းအချိန်ရဖို့ရမယ်လို့တော့မှန်းထားပါတယ်ဒါပေမဲ့ဒါပေမဲ့ကျွန်တော်တို့ကအချိန်ကကြော်နေပြီဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့လည်းပဲ တက်ပြီးတော့လေ Q&A တော့ဒီနေ့တော့လုပ်ဖို့တော့အချိန်မရတော့ပါဘူးတော်တော်လေးပဲเนาะကျွန်မတို့ကနေပြီးတော့ဒီနေ့လေးပဲအများကြီးပဲလေ့လာသင်ပေးရတယ်လို့လည်းပြောချင်ပါသေးတယ်ဒါကြောင့်မို့လို့ဒီမှာဆရာတို့ presentation တွေကဆွေးနွေးမှုတွေကိုလည်းမျှဝေပေးမှာဖြစ်ပါတယ်ဒီနေ့ webinar ကိုလည်းကျွန်မတို့အထက်အသွင်းထားပါအားလေးကိုလည်းပြဖို့သွားပါလာဖြစ်ပါတယ်ဘာလို့ဆူဆူသားဆရာများအလုံးကိုလည်းကျေးဇူးတင်ကြောင်းဆရာမလုံးချက်ကောเนาะဆရာ Vio ဆရာ Photo ကိုလည်းကျေးဇူးတင်ကြောင်းလို့လည်းပြောလိုပါတယ်ဒီ webinar မှာပောင်းပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒီမှာပေါ့နော်ဆရာတို့ဆွေးနွေးသွားတာတွေတွေဟာဆိုခဲ့လို့ရှင်လည်းပဲเนาะကျွန်တော်တို့တက်ကြအားပါလည်းနှောင်းပါဆိုလို့ဘမမဆောင် ကိုလေပြလာမယ်လို့လည်းမျှော်လင့်ပါရစ်နောက်ပြီးတော့လည်းပေါ့နော်ဒီမှာဒီမှာကျဆိုတော့ညီအစ်ကိုប៉ៃလုံးနေတယ်ဆိုတာကိုလည်းပြည့်စက်တယ်လည်းញញចាំမယ်လို့လည်းထင်ပါတယ်ဒေသားငါဖွယ်စလုံးနဲ့ဖြစ်ပါလေဒီတော့ဒီလိုဆိုနေပြီးသွားပြီးတဲ့အချိန်မှာဆိုလို့ရှိရင်တော့เนาะဆရာတို့ဆရာမတို့ကเนาะကျမတို့ကလည်းပြီးတဲ့အခါမှာဖောင်လေးတခုလည်းပေးပါဖြစ်ပါတယ်ဒီတော့လုံးစွနေဖွယ်နဲ့ပတ်သက်နှလုံးနိုင်ဖို့အတွက်ကိုလည်း feedback ဖောင်လေးတွေပို့ပေးပါမယ်အဲ့ဒါလေးကနောက်ပြောင်ချပါအောင်ဖြစ်ပေးစေချင်ပါလေယေရှုအမြဲတင်ပါရယ်ရှင်ယေရှုပါဒီနေ့တော့တလောက်ပါပဲယေရှုပါ